ভগবতো অরহতো Recording in progress. ဝတ္ထု နံပါတ် 4 ဘာလ နက္ခတ္တ သင်္ကုဋ္ဌ ဝတ္ထု ဘာလ ဆိုတာ လူမိုက်တွေ ပေါ့ နက္ခတ္တ ဆိုတာ နက္ခတ် ဘာလ နက္ခတ် လို့ ဒီလို ဘာလ ကို သူ တိုင် ထားပြီးတော့ နက္ခတ် ကလည်း ပဲ နက္ခတ္တ ကို နက္ခတ် ဘာလ နက္ခတ် လူမိုက် တို့ ရဲ့ နက္ခတ် အဲ့ဒါ နက္ခတ္တ ဘာမာ နက္ခတ် နက္ခတ် နဲ့ ဟို ကျေတာယာ တို့ နက္ခတ် တို့ ဒီယာ တွေ ရဲ့ နက္ခတ္တ ဆိုတဲ့ ပုံစံ လား နက္ခတ္တ ကို နက္ခတ် နောက်တစ်ခါ သင်္ကုဋ္ဌ တာ ကို ငါတတ် နဲ့ သင် တယ် ကာကြီး တချောင်းငယ် နောက်က တာတလင်း ကျိတ် တတ် တယ် ဂုတ် တောင်းဝင်းဘုတ် တတ် နဲ့ အတူတူ ပဲ နောက်တစ်ခါ အောက်က ထောက် ဝင် ပဲ အဲ့ဒါ တာတလင်း ကျိတ် နဲ့ ထောက် ဝင် ပဲ နှလုံး ဆင့် တာ တယ် ဒါကြောင့်မလို့ သင်္ကုဋ္ဌ ဝတ္ထု ဘာလ နက္ခတ် ကျွေးကြော်တဲ့ ဝတ္ထု ပေါ့ သင်္ကုဋ္ဌ ဆိုတာ ကျွေးကြော်တာ အော်ရာ တွေ ပေါ့ အော်ရာ တွေ ကျွေးကြော်တာ တွေ အဲ့ဒါကို သင်္ကုဋ္ဌ ခေါ်တယ် အဲ့တော့ ဂါထာက နှစ်ပုဒ် ရှိတယ် နှစ်ပုဒ် ဒီတော့ ကြည့်လိုက်ပါ ပမာဒ မနုယုံဇန္တိ Bala domedi no sana apamadinsa medawi dana titanwa rakadi. Rima titan of adauji. The way to Naga Dawimbu at that doji loshi, shiloshi, eri salomos, sada than a pet. The midaza da tinshara, the way to my me, Naga Dawimbu and alone sent chile. နှလုံးစဉ်ကြည့်တော့ဘောကတာဝန်သူအတ္တသူရေထိုးနဲ့တာဝန်အတ္တဆိုအစ်ဆိုတော့စာတတ်တန်ထွက်တယ်ဒါကြောင့်မေတ္တာအဲ့တော့မေတ္တာကိုဖတ်တတ်ပြီးတော့သစ်ထန်တို့ဘာတို့ကြတော့ဘောကတာဝန်ဆိုရင်သိမဟုတ်သေးဘူးအဲ့ဒါတွေကအတူတူပဲဒါတွေကသူရေထိုးနဲ့နောက်ကတာဝန်သူအတ္တတာဝန်သူအတ္တဒီနေရာမှာတော့တာတလင်းကျိတ်အတ္တပေါ့အတူတူပဲတာတလင်းကျိတ်တို့တာဝန်သူတို့တခါလေးကာကြီးအတ္တနဲ့အတူတူပဲဥမ
တာတွေ့တယ်အဲ့ဒါတွေ့တော့ဒါကိုကာကြီးနဲ့တက်လိုက်တော့တစ်ဆိုထွက်သွားတယ်တစ်ထံဝရက်ကတိမာပမာဒမနုယုံစေထမာကာမရတိတန်ထဝံအပမတောဟိစာယံတောအဘောဓိဝိပုလန္ဒုခံအဲ့တော့ခရိုင်ဘုံကတပုတ်စီတပုတ်စီရောအိဗယ်ပြောပြပြီးတော့မှသွားတယ်ဟုတ်အဲ့လိုဗရမအဲ့လိုပြောလို့ရှိရင်ဒီကားလေးမှာတိတ်ပြီးတော့သဘောပေါက်ချင်မှပေါက်နေတယ်ဒီတော့ဆရာတော်ကြီးရဲ့အနက်ကိုအရင်ပြန်ကြည့်ပါအဲ့ဒါဆိုလို့ရှိရင်ရိပ်မိလာလိမ့်မယ်နောက်ပြောတဲ့အခါကျတော့ဒုံမေရီနောတရားစီနှစ်ပညာစစ်မရှိကြကုန်တော့အင်းမှာပါဠိနဲ့ကိုကတွဲတွဲလဲကြည့်ရတယ်ဒီဒိုမေရီနိုလို့ပြောလိုက်တာ ਨੇ ဟိုပါဠိထဲမှာဘယ်နာလေးမှာလဲဆိုတာကြည့်လိုက်ဟိုဘာရမလို့ရောသတိပါလာဒိုမေရီနိုအဲ့ဒီဒိုမေရီနိုအဲ့ဒါအစပေးနေတာဗမာလိုကြတော့အဲ့လိုကြမှာအဆင်ပြေတယ်ပါဠိရတော့ဘယ်ရှေ့ရနေနေနောက်ကနေနေနေလို့ရတယ်အဲ့ဒါကြောင့်အဲ့လိုကြည့်တာအောင်ကိုကသဘောပေါက်ပါတယ်နောက်ပိုင်းကျတော့ကိုကပါဠိကိုနားလဲသွားရင်ဒါဘယ်ကနေစတော့လဲဆိုတာသိတယ်မတည်ဘူးဆိုရင်တော့ဘုံတို့အစကအစဆုံးဆိုရင်ကိုရင်လေးတွေနဲ့
တချို့ဦးစင်းတွေမတည်ဘူးဆိုရင်ဘုန်းတော်လည်းအတူတူပဲစကားစားတင်းနှစ်သုံးနေထိုးထားပြီးတော့ဒုံမေရီနော့ကိုတစ်လေးထိုးထားပြီးတော့ဒီကနေတစ်ဘာသာပြန်ဒီကနေစတယ်လဲလို့တော့အဲဒုံမေရီနော့တရားစီနှစ်ပညာစစ်မရှိကြကုန်သောဘာလာပိစုတ်ပံတမလွန်နှစ်တန်သောအကျိုးကိုယူတတ်ကုန်သောစနာပညာကင်းကွာတတ္တဝါတို့သည်အဲ့ဒီကြမှာတပိုက်ပြီးတပုတ်ပြီးသွားတာအဲ့ဒါကြောင့်ကိုကဟိုအ내ဘာသာပြန်တဲ့ကသတိထားကြည့်ရှေ့ကတော်ဆိုတဲ့ပုတ်ကနောက်ဆုံးကြတော့ပီဆိုတဲ့ပုတ်ဒါမှမဟုတ်ကိုဆိုတဲ့ပုတ်ဒါမှမဟုတ်ဖြင့်ဆိုတဲ့ပုတ်နဲ့တခုသွားပြီးတော့ဆက်အဲ့ဒီကြမှာဆုံးတာအဲ့ဒီသူ့ရဲ့အတိတ်ပဲဘာလို့လဲရှေ့ကအဲ့ဒါတော်ဆိုတာတွေဝိသေသနာပုတ်တွေလို့ခေါ်တယ်ဝိသေသနာဆိုတာရှင်းလုံးသူပေါ့နောက်ကရိုးရိုးလေးကဇနာပဲဒီနေရာမှာလိုရင်းလေးကဇနာဆိုတဲ့ပုံအဲ့ဒီဇနာလူတော်ဝါတွေပေါ့အဲ့ဒီတော်ဝါဆိုတာဘယ်လိုတော်ဝါလဲလို့သူ့ကြီးပဲထားရင်မသိဘူးသူ့ကိုထူးတော်အောင်လို့ထူးခြားချက်တင်စားပြီးတော့ရှင်းလုံးလုပ်လိုက်တော့ပေါ့အဲ့တော့ရှေ့ကနှစ်ပုံနဲ့လူဆိုတာတော်ဝါတွေဆိုဘယ်လိုတော်ဝါတွေလဲဆိုရင်ဒိုမေရီနောပညာမရှိတဲ့တော်ဝါဒါဆိုရင်ဇနာကိုသာမင်းညာအနေနဲ့ကျင်ဒီစနာပညာရှိသူလည်းဖြစ်ရင်ဖြစ်နိုင်တယ်ပညာမရှိသူလည်းဖြစ်ရင်ဖြစ်နိုင်ခုကြတော့ဒိုမီရီနော့ဆိုတဲ့ပုံနဲ့သူ့ကိုအထူးပြုလိုက်တာပါဠိယဝိသေသနာလို့ခေါ်တယ်အထူးပြုတဲ့ပုံအဲ့တော့အထူးပြုလိုက်တော့ဇနာဟာဒါပညာရှိမဟုတ်နိုင်တော့ပညာမဲ့တဲ့ဒီလိုဖြစ်သွားနောက်တစ်ခါပညာမဲ့ပြန်တော့လေနောက်တစ်မျိုးတစ်ခါထက်လာဖားလာလူမိုက်တယ်မိုက်တော့တော့သူ့မှာတော့ဘာလာတော့နောက်ကျမှတခုချင်းပြောပြမယ်ဒီတော့ဘာလာမိုက်တဲ့လူဆိုတော့လူလိမ္မာမဟုတ်တော့ဘူးပြီးတော့ဒီဇနာရဲ့အဘိဘေပေါ်လွင်သွားပြီသူ့ကြည့်ပဲထားရင်ဘာမှမသိဘူးဇနာစားလူကောင်းလူဆိုးလားဘာလာအကုန်လုံးမသိအောင်ပညာရှိလားပညာမဲ့လားမသိအောင်အဲ့တော့နှစ်ပုတ်ရှိရနေထားလိုက်တော့ဒိုမေဒီနော်အဲ့ဒီဇနာဆိုတဲ့လူဟာပညာမဲ့တဲ့လူပဲပညာမဲ့တဲ့အပြင်ဘာလာမိုက်လဲမိုက်တဲ့လူပဲဝိသေသနာနှစ်ပုဒ်အဲ့လိုဝိသေသနာနှစ်ပုဒ်ကိုဝိသေသနာပုဒ်တွေကိုဘာသာပြန်ရင်တော်နဲ့ပြန်တယ်ဘဝုတ်အများဆုံးဆိုရင်အများဆိုရင်တော့ကုံလေးပါတယ်ပေါ့ကုံတော်အဲ့ဒီနေရာမှာပညာမရှိကုံတော်အကျိုးမဲ့ကိုယူတတ်ကုံတော်တရဝါတို့ဒီအဲ့တိုင်းသွားအဲ့လိုဒါတူရှိရေးလေးနဲ့လို့နားလဲအောင်လောက်သွားရမယ်အဲ့ဒီတော်လို့လာပြီဆိုရင်နောက်ကအဆုံးမှာတီတာမို့ကိုတို့ဖြစ်ရတော့ဒါမျိုးတွေရှိရပမာဒံမေလျော့ကြကြောင်းမကောင်းမှုအကုသိုလ်ကိုအနုယုံဇံတိဖန်ဖန်ကြိုးကုတ်အာထုတ်ကြကုန်ဤဒါအဲ့လိုကရိယာပုံအာထုတ်ကြကုန်ဤလို့ဒီလိုပြန်လိုက်ရင်အဲ့ဒါတဝက်ကြပြီးသွားတယ်လို့ခေါ်တယ်နောက်တော့ကြဆက်လာတော့မယ်မေဓာဝီစအဲ့ဒီမှာမေဓာဝီစဆိုတဲ့ပုဂ္ဂိုလ်ကဘောအပ္ပမဒင်းစမေဓာဝီအဲ့ဒီစလေးရဲ့အဲ့ဒီမေဓာဝီနဲ့လာတွဲပြီးတော့အနေပြန်တယ်ဒါကြောင့်ဘယ်ကနေပဲလို့လာတယ်လဲဘောကပါဠိကိုကြည့်ကြည့်ပြီးတော့မေဓာဝီစအဲ့ဒီမှာလည်းပဲစနဲ့မေဓာဝီရဲ့ခွဲရေးဖို့ကောင်းတယ်တွဲရေးလို့မရဘူးတွဲမရရအောင်မေဓာဝီစတရားစီနှင့်ပညာစစ်ရှိသောပုဂ္ဂိုလ်သည်ကအပမဒံမမေ့လျော့ကြောင်းကောင်းသောတတိကိုဒဏ္ဏသစ်ထံဝမျိုးရိုးစင်လာကောင်းမြတ်သောအမွေဥစ္စာကိုကဲ့သို့ဘက်ကတိအမြဲမသွေးဆောင်းလျှောက်နေ၏အဲ့ဒီနေ၏ကြတော့တပိုက်ပြီးသွားပြန်အဲ့ဒါနှဝဲကြချည်တယ်ဒီကတော့နောက်တစ်ခါအဲဒုတိယကာထာတသမာထိုကြောင့်တုံမေသင်တို့သည်အဲ့ဒီနှစ်ပုဒ်ကထည့်ထားတဲ့ပုဒ်ငါကပါဠိချင်းမပါဘူးဒါကြောင့်လက်သေးကွင်းထားတယ်သူထဲမှာပြည့်စုံတယ်မထည့်ရင်မပြည့်စုံဒါကြောင့်မလို့သူကတသမာထိုကြောင့်တုံမေသင်တို့သည်ပမာဒံမေလျောရာကြောင့်မကောင်းမှုအကုသိုလ်ကိုမာအနုယုံစေတာဖန်မှန်ကြိုးကုတ်အာမထုတ်ကြကုန်လေအဲ့ဒီမှာအနုယုံစေထရဲ့
ကရိကတ္တဘုံမရှိလို့တုံမေးထည့်လိုက်တာသင်တို့ဒီအာမထုတ်ကြနဲ့အဲသူမပါလို့ရှိရင်မပြည့်စုံဘူးဖြစ်တယ်ဒါကြောင့်ထည့်ပေးတယ်သူကဒီကရိယာကိုကြည့်လိုက်တာနဲ့ကတ္တဟာဘာလဲဆိုတာတော့ချားတယ်မပါဘူးဆိုရဲလို့သူနဲ့တင့်တော်ရအောင်ထည့်ရတယ်ဒီနေရာမှာနုယုံစီထမှာနောက်ဆုံးကထလေးတွေ့လို့တိအန်တိတိတိထာမိမှာဟိုမှာတော့ပြောခဲ့ပြီထားပါလို့ရှိရင်ဒုံမင်းနဲ့လာတော့မယ်တိဆိုရင်ဟိုရင်းနဲ့တော့တို့ဘာတို့နဲ့လာတော့မယ်အန်တိဆိုရင်တေတို့လာတော့မယ်အဲနောက်တကတိဆိုရင်တွန်လို့လာတော့မယ်ခုထကြတော့ဒုံမေလို့လာတကယ်လို့အဟံဆိုရင်မိလို့လာတကယ်လို့မယံအများဆိုရင်မလို့လာတိအန်တိတိထာမိမှာဒါကြောင့်အစားတော့အဲ့ဒါပြောခဲ့တာခုထကိုကြည့်ပြီးတော့ဒုံမေလို့ထည့်လိုက်တာဒါကောကောနောက်ကြတော့မပါရင်အဲ့လိုထည့်တယ်အောင်ကြိုးစားတယ်ထကိုမြင်လိုက်တာနဲ့ဒုံမေလာတော့မယ်ကာမရတိအဲ့ဒါဒပိုက်ပြီးတော့ပြန်လာပေါ့ကရိယာပုံဆုံးသွားရင်ဒပိုက်ပြီးတော့နောက်ဒပိုက်သွားတော့မယ်ကာမရတိတန်ထဝံကာမနှဖောမွေလျောလွန်မင်းတဏှာဖြစ်အောင်ပေါင်းသင်းခြင်းကိုမာအနုယုံစေတာအမှန်ကျိုးကုတ်အာမထုတ်ကြကုန်လင်ဒီဟာလည်းပဲရှေ့ရတုံမင်းကနေဒီတိအောင်လိုက်တာပေါ့အဲဒီမှာထရှိနေတယ်ဟိအကြောင်းမူကားအပမတော်မမေလျောပြီးတတိရှိသည်ဟုတ်တော်ဖြစ်၍အဲဟုတ်တော်လည်းပဲထည့်ပေးတယ်ပေါ့အဲကြောင့်လက်သက်ခွင့်တာလေစာယံတော်တမထာဝိပဒနာဘာဝနာကမ္မဋ္ဌာန်းကျိုးပန်းမှတ်ရှုမှတ်သူသည်ကျိုးပန်းရှုမှတ်သူသည်ဝိပုလံကာမချမ်းသာအဖျားပြားထက်လွန်စွာကျေပြန်သောဒီမှာတော့သရလာပြန်နောက်ကတဘောဘုတ်သွားလာတော့မယ်ဆုံးတော့ဒုက္ခဇာမက်ဖို့ဇာမက်နိဗ္ဗာန်ချမ်းသာမှန်သောအဲ့ဒီကြတော့ခုနဝိပုလံဆိုတာကဒုက္ခကိုလာဆက်ဒုက္ခချမ်းသာလို့ပြောလိုက်ရင်ဘယ်လိုဘလောက်တည်းအောင်ကျေပြန့်တဲ့ချမ်းသာလဲချမ်းသာသေးသေးလေးလားမွားမွားလေးလားနည်းနည်းလေးလားဒီလိုကမသိတော့အဲ့တော့ရှေ့ကဝိပုလံနဲ့ဒုက္ခကိုအထူးပြုလိုက်တာကျေပြန့်တဲ့ချမ်းသာအမှန်တန်ကြီးမားတဲ့ကျေပြန့်တဲ့ချမ်းသာလို့ဆိုလိုတာဒါကြောင့်တော့လို့ပါတာပြန်တယ်တော့လို့ပြန်ရင်နောက်ကကိုတို့တို့တို့ဒီမှာတို့ပေါ့ခုနကတော့ဒီအကံဘုတ်ကိုသူကလာပြီးတော့ဝိသေသနာလုပ်တာ။ဘတ်ဘောဒီမလောမသွေရောက်ရှိနိုင်ပေ၏။အဲအဲ့လိုဒီပိုက်ချင်းဒီပိုက်ချင်းကိုနည်းနည်းလေးကြိုရင်သိထားလိုက်တော့နောက်ပြောရင်ပို့ပြီးတော့ရှင်းသွားလိမ့်မယ်။အဲဒီဘုတ်ချင်းကိုပရမတ်ပြောမယ်။ပါဠိတော်ကိုကြည့်ကြည့်ပါ။ပါဠိကားတော်ပမာဒမနုယုံဇန္တိ။အဲ့ဒီမှာပမာဒမနုယုံဇန္တိကိုပမာဒံအနုယုံဇံဒီဒီလိုပုတ်ခွဲရဒါကနကနဒီဟောရင်းတွေကိုတေးသေးတင်နေခဲ့လေးကိုမပြူတာမကြမကြတွေ့နေရဒီနေရာမှာရှေ့ကပမာဒံပုတ်ရှိတယ်တေးသေးတင်ဆုံးတယ်နောက်ကအနုယုံဇံဒီမှာအလေးရှိတယ်အဲ့လိုနောက်ကတရအတရလို့ခေါ်တယ်ဒီနေရာမှာအတရလေးရှိနေတဲ့သူရောရှေ့ကတေးသေးတင်လေးကိုမလုပ်လိုက်တာမလှုပ်ပြီးတော့အဲ့ဒီအာလေးကိုသွားကန်လိုက်တော့မာတဲ့မှာအဲ့ဒီအာလေးရှိနေတယ်အဲ့တော့ပမာဒံအနုယုံဇာတိအဲ့ဒီစလုံးကိုဒီအင်္ဂလိပ်လိုရေးကြည့်သိတာတယ်ပမာအဲ့ဒီအာလေးကပျောက်တော့ပါတယ်အင်္ဂလိပ်ကြောင့်မပျောက်ဘူးအဲ့ဒါကြောင့်မလို့ပမာဒမနုယုံဇန္တိကိုပမာဒံအနုယုံဇန္တိလို့ပုတ်ခွဲမယ်အဲ့လိုပုတ်ခွဲတဲ့အတွက်ကြောင့်ခုနကကခါရာအနေပေးလိုက်တဲ့အခါမှာပမာဒံမေလျော့ရကြောင့်မကောင်းသောအာဟုတုကိုအနုယုံဇန္တိဓမ္မအာထုကြကုန်၏ဆိုတော့အဲ့ဒီပုတ်ပဲဒါကြောင့်မလို့အောက်ကအနေပေးလိုက်တဲ့အခါဒါလေးကိုကြည့်ပြီးတော့ဩခုနကပမာဒမနုယုံဇန္တိကပမာဒံအနုယုံဇန္တိဒီလိုသွားတယ်အဲ့တော့ပမာဒံကိုတခါစဉ်းစားကြည့်သေးသေးတင်လေးဆုံးနေတယ်ဆုံးနေလို့ရှိရင်ပုရိသောပုရိသဘောရိသပုရိသပုရောပုရိသပုရိသဟောဒါလည်းသွားတူနေတယ်ပုရိသဒါဒုတိယအံဝိဘတ်ဘောတိယောအံယော
အဲ့ဒီမှာအန်ဆိုတဲ့ဝိဘတ်ဒါကြောင့်ဗမာတန်ဒါကြောင့်ကိုလို့အနေပေးတယ်ဒုတိယပြိုင်တန်တိုင်းပဲလို့ဒါမှမဟုတ်ပါလေဟိုမာတို့ကဒီကားကဗရမဟုတ်တာကိုတို့စာဒုတိယမတာဒုတိယဝိဘတ်ဆိုကိုတို့တို့တို့အနေပေးရတယ်ခုနဒုက္ခချမ်းသာတို့ခုအပမဗမာတန်ကိုမကောင်းမှုအကုသို့ကိုလို့ဒီလိုပေးတာကိုကြည့်ဒါကြောင့်ဒါကိုဒုတိယဝိဘတ်ကံပုတ်လို့ခေါ်တယ်အနုယုံဇန်ဒီအဖံမအထုတ်ကုန်ကြီးအနုကအဖံမအထက်ထက်ယုံဇန်ဒီရဲ့အထုတ်ကြီးတကယ်လို့အနုမပိုင်ယုံဇန်ဒီလို့ပဲရှိတယ်ယုံဇန်ဒီဆိုအထုတ်တယ်ဒီလောက်ပဲထွက်မယ်အနုလေးပါလိုက်တော့အဖံမအကျဉ်းကြီးဖန်ဖူပေါ့အကျဉ်းကြီးအထက်ထက်တခါတည်းတည်းအထုတ်တာမဟုတ်အကျဉ်းကြီးအထက်ထအထုတ်နောက်တကဘာလာအဲ့ဒီမှာဘာလာကိုခုနကတော့ပိစုတ်ဓမလွန်နှစ်တန်သောအကျိုးမဲ့ကိုယူတတ်ကုန်လို့ဒီလိုဘာလာပြန်တာတယ်ပြီးတော့အဲ့ဒီဘာလာကိုကြည်လိုက်မယ်ဆိုရင်ပုရိသောပုရိသာနဲ့တော့ကြည်ပုရိသောပုရိသာနဲ့တော့တူတာပေါ့ပထမဘဟုဝယောကြီးပါတိယောရဲ့ယောယောကိုအာပြုတာကဒုံမေတိနောပညာမဲ့ကုန်တော့ပညာမရှိကုန်တော့မေတိဆိုတာသူကပညာရှိတယ်လို့ထွက်တယ်ဒုလေးထည့်လိုက်တော့ဒီဒုကခုနအတုံးနဲ့အတူတူပဲမဆိုတဲ့အနေနဲ့ထွက်တယ်တော့ပညာမရှိကုန်တော့သူအဲ့ဒီကြတော့မေတိဆိုပြီးတော့ဤဆုံးနေတယ်မေတာလေးနဲ့နောက်ကဤမှာမေတိလို့ဤဆုံးနေအင်းဆုံးလို့ကျေဟိုရှေ့မှာတော့တွေ့ခဲ့ပြီယောဂိဘတ်ဆိုရင်နောပြုတတ်တယ်ဟိုမှာကာရီနောတို့ဓမ္မဇီဝီနောတို့ရှေ့မှာတွေ့ခဲ့ပြီဟိုမှာတော့စတုတ္ထီကိုတာပြုတာတာဝိဘတ်ကိုနောပြုတယ်အဲဒီတော့ကလည်းပြောခဲ့တယ်ဒီနေရာတော့ပထမယောဂိဘတ်ကိုလည်းပဲနောပြုတတ်တယ်လို့ဒီနေရာမှာဒိုမေတီနောတော့ဘာလာနဲ့ဒိုမေဒီနိုကဒီကဝိဘတ်ချင်းအတူတူပဲပင်ရင်းကရောရလာဘာလာမှာကျတော့အဆုံးနေတဲ့အတွက်ကြောင့်အဆုံးတဲ့ပုံဖြစ်တဲ့အတွက်ကြောင့်ရောကိုအာလုံးလိုက်တာဒါတော့ဘာလာလို့ဖြစ်သွားတယ်ဒိုမေဒီနိုကျတော့ပင်ရင်းပုံကဒိုမေဒီဤဆုံးတယ်ဤဆုံးရင်နောက်ကရောဝိဘတ်တက်တယ်လို့ခေါ်တယ်ရောဝိဘတ်တက်လာအဲ့ရောဝိဘတ်ကိုနောပြူလိုက်တယ်နောပြူတော့ရှိရဤကိုလည်းပဲဤပြန်လို့ဝိညာဉ်ကဤအဲ့ဒါကြောင့်ဒုံမေဒီနောနောက်တကဇန္တာအဲ့ဒါဇန္နာကျတော့ပုရိသောပုရိတာပုရိတာနဲ့တော့တူတော့ဗောဇန္နာဆိုတဲ့ပုံအာဆုံးနေတယ်အာဆုံးတဲ့ပုံကိုယောဂိဘတ်ကိုအာပြုတယ်ဒီတော့ဒီဘာလာဒုံမေဒီနောဇန္နာဒီသုံးပုံဟာဝိဝချင်းတူတယ်လောရင်းလေးကဇန္နာပုံလေးပဲအဲ့တော့ဇန္နာကကတ္တာပုံအနုယုံဇန္တိကသူ့ရဲ့ကရိယာဇနာလူတို့သည်ဘရဝါတို့သည်အနုယုံဇန္တိအဖန်မှအာထုတ်ကုန်၏အဲ့ဒီမှာဇနာရှိတဲ့အတွက်ကြောင့်အနုယုံဇန္တိမှလည်းပဲအန်တီလေးဆုံးနေတာတိအန်တီဒါတော့ကတ္တာဟောဖြစ်တဲ့အတွက်ကြောင့်အနုယုံဇန္တိမှကတ္တာဟောဟာကတ္တာနဲ့သူနဲ့ဝုတ်ချင်းညီရတယ်ဝုတ်ညီတယ်ဆိုတာကိန်းပေါ့ဝုတ်ဆိုတာပါဠိရဘုန်းကြီးတွေပြောကြဝုတ်လို့ခေါ်တယ်ဧကဝုတ်ဘူးဝုတ်ဧကုဒ္ဒရာတခုကိဘဟုဥစ္စာအများကိဒီနေရာမှာဇဏာဒ္ဒရာအများကိုပြောတာတယောက်တည်းမဟုတ်တယောက်နဲ့ပိုရင်အများပဲနှစ်ယောက်ကနေစပြီးတော့အဲ့ဒါကြောင့်ဇဏာကကတ္တာကဘဟုဥအများကိဖြစ်တဲ့အတွက်ကြောင့်အနုယောဇန္တိဆိုတဲ့ကရိယာလည်းပဲအများကိဖြစ်သွားတယ်အဘိတကယ်လို့များအဲ့ဒီဇဏာကပုရိသောလို့ဇနောဆိုပြီးတော့တယောက်ထဲဆိုရင်အနုယုံဇတိဟာအနုယုံဇတိလို့ဒီလိုဖြစ်သွားတယ်တိပဲဆုံးတယ်နောက်ကနားငယ်လေးမပါအန်တိမဟုတ်ဒါကြောင့်အဲ့ဒီတော့ပြောခဲ့ပြီတိအန်တိတိသာမိမအဟံဆိုလို့ရှိရင်ဟိုမှာတော့ဗုဒ္ဓံတရဏကိသာမိအနေစပြီးတော့အဟံဆိုကိသာမိမယံဆိုကိသာမဒီလိုပြောင်းသွားတယ်သောဆိုရင်ကိသတိတုံးမေအဲတေဆိုလို့ရှိရင်ကိသံတိဟောဒီလိုပြောင်းသွားတဲ့ပုံအစဆုံးအတားကြောင့်ဒီဟာတွေကိုမြင်လိုက်တာနဲ့သိအောင်လို့ဟောအစပြောခဲ့တာ
ကိုတီးပြီးသားလေးတွေဗုဒ္ဓန္တနကိစ္စမီလီယံနေစာချီလာခဲ့တယ်အဲ့ဒါကြောင့်ဇဏာကလိုရင်သူ့ရဲ့ကတ္တာအဲ့ဒါဘူဟုဖြစ်တဲ့တို့ကြောင့်အနုယုံဇန်တိမှာအနုယုံစာလေးနဲ့အန်တီလေးဆုံးနေတယ်သူတဘုတ်ချင်းတဘုတ်ချင်းအဲ့လိုထွက်အောင်တည်အောင်လုပ်ရမယ်ဇဏာမှာဇဏနဲ့အာနဲ့အာကလည်းရောရလာတယ်ဇဏကသရဝါတို့သရဝါလို့ပဲထွက်တယ်အာတွေကတို့တီလို့ထွက်သွားတာတရဝါတို့တီဆိုတဘောချင်းအဲ့လိုတီအောင်လုပ်ရအနုယုံသာတိမှာလည်းပဲအနုနဲ့ယုံစာအန်တိသုံးပုဒ်ကိုတွဲထားတယ်အနုကအဖန်ပန်အထက်ထက်ဒီလိုအိဗတ်တို့တဲ့ယုံစာကအာထုတ်တယ်အာထုတ်ဒီလောက်ပဲတွက်တယ်သူကအန်တိအတွေကဂုံဤလို့ထွက်တာတဘောချင်းအဲ့လိုတီအောင်လုပ်ရမယ်တဖြည်းဖြည်းချင်းလေးနဲ့တကယ်လို့ဇနောလို့ရှိရင်ဇနောတရဝါသိဟောအဲ့ဒီရတော့ဇနကသူကတရဝါအတူတူပဲဇနာပဲဖြစ်ဖြစ်ဇနောပဲဖြစ်ဖြစ်တရဝါလို့ပဲထွက်တယ်တကယ်လို့ဩဖြစ်သွားရင်သိဘောဩပြုတာတော့သိဘောဇနောတရဝါသိအနုယုံစတိအဲ့ကြတော့တိလေးဖြစ်သွားမယ်အန်တိမဟုတ်တော့အနုယုံစတိအဖန်မှာအာထုတ်ဤအဲ့လိုပေးတော့အဲ့တော့ဇဏာကကတ္တာပုတ်အနုယောဇန္တိကကရိယာပုတ်အဲ့တော့အနုယောဇန္တိအာထုတ်တယ်ဆိုတော့ဘာကိုအာထုတ်တာလဲကံပုတ်လို့လာတယ်ကံပုတ်လို့လဲတော့ရှေ့ရပမာဒံကံပုတ်ထည့်လိုက်ကံပုတ်ကိုတော့ကတ္တာဟောမှာကတ္တာကပထမဝိပတ်ဖြစ်ရမယ်ကံပုတ်ကဒုတိယဝိပတ်ဖြစ်ရမယ်ဘုဒ္ဓံတရဏဂိစာမိနေရဘုံစာသူကပြောခဲ့ပြီအဲ့ဒါကြောင့်ကိုတီးပြီးသားလေးတွေကိုမမေ့အောင်ပုံကဘုရားန္တရနာကိစာမိတကယ်လို့အဟံလို့ထားမယ်လို့ဒီလိုပြောတာပေါ့ကတ္တာကိုပရမနဲ့အဲ့တော့ပမာတန်ကပမာတော့ပမာတာဒီလိုသွားကျင်ပုရိတန်နဲ့သွားဒူးနေတယ်ဒုတိယယူပတ်အဲ့တော့ဒုတိယကိုကိုသုစဒုတိယမတာဒုတိယယူပတ်ကိုကိုလို့အနဲ့ပြန်ရမယ်လို့ဆိုထားတယ်အဲ့တော့ပမာတန်မေလျော်ခြင်းကိုပေါ့လိုရင်းလေးရဒါပေမဲ့ဆရာတော်ကြီးအနဲ့ပြန်တာကိုသိချာကြည့်သိခေါင်းတယ်ပမာဒံမေလျော့ရာကြောင့်မကောင်းမှုအကုသို့ကိုအရာကောက်တော့မကောင်းမှုကိုကောက်တယ်အကုသို့ကိုကောက်တယ်ဟိုနေ့ကပြောကြတယ်အကုသို့ဆို12ပါးရဲ့တစ်ပါးပါပေါ့အကုသို့လို့ပြောလိုက်တယ်အကုသို့ဆို12ခုဆိုတာကိုကဘီရမတင်ထားရဲ့စိတ်ထဲမှာမြင်နေရမယ်အကုသို့လို့ပြောလိုက်တယ်12ခုတွေရဲ့တစ်ခုခုပဲအကုန်လုံးလည်းဖြစ်ရင်ဖြစ်မယ်အကုသို့ဆို12ခုအဲ့ဒီအကုန်လုံးလည်းဖြစ်ရင်ပြည်အဲ့ဒီအထက်ကဒစိတစ်ပိုင်းတစ်ပါးစီလည်းဖြစ်ရင်ဖြစ်မယ်အဲ့ဒါကိုပမာထလို့ခေါ်တယ်ဘာလို့လဲဆိုတော့ပမာထကိုမေ့လျော့ခြင်းလို့ဒီလိုပြန်လိုက်ရင်ကရိယာပုတ်ပဲရတယ်မေ့လျော့တဲ့သဘောကရိယာလို့ခေါ်တယ်ခြင်းလို့ပြန်တယ်ဒါပေမဲ့ဒီနေရာမှာမေ့လျော့ခြင်းရဲ့အကြောင်းကိုကောက်တယ်ဘာကြောင့်မေ့တာလဲအာကုတ္တကြောင့်မေ့တာတကယ်လို့အပ္ပမာဒသူနဲ့ဆက်ညီမယ်ဟိုကအပ္ပမာဒဒီပါနေတယ်အပ္ပမာဒဆိုတာတတိအပ္ပမာဒမမေ့ကြောင်တတိတတိရှိရင်မမေ့ဘူးတတိနေမမေ့ခြင်းဤအကြောင်အဲ့ဒါဆိုတော့ပမာဒကအဲ့ဒီတတိရဲ့ဆက်ညီပဲတတိဆက်ညီပဲဆိုတော့အကုသို့တတိကကုသို့လော်လော်လေးနဲ့ပြင်မမေ့ခြင်းကိုတို့ဒီလိုလေးတွေပေးလို့ရှိရင်ဒါအဘိဓမ္မာမပြည့်စုံဘာလို့လဲမမေ့ခြင်းဆိုတော့ဘာမှမသိဘူးကရိယာပုတ်တော့ပဲရတယ်မမေ့တဲ့ကရိယာပဲရဒီနေရာမှာအဲ့ဒီကရိယာကိုကောက်အောင်အကုသို့ကိုကောက်အောင်အဲ့တော့ဇဏာခုနကတည်းကအဲ့ဒီဒရဝါတွေကလူမိုက်ဒရဝါတွေကပမာဒလို့ခေါ်တဲ့အကုသို့ကိုအဖန်မှန်အာထုတ်တယ်တော့ပမာဒအရာကောက်လိုက်တော့အရာကောက်တယ်လို့ခေါ်တယ်သူ့ကိုအရာယူလိုက်တော့အာကုတ္တကိုယူရတယ်ဒီတော့အာကုတ္တဒီမေ့ခြင်းဤအကြောင်းပဲဘယ်အောင်လို့ဘုံတို့ငယ်တော့ဆရာတော်ကြီးကအများအားပြောလေးရှိတယ်တခါလေးဆရာတော်ကအလုံးလုံးဆရာလေးရှိရင်ခိုင်းတာဘုံတို့ကမေ့တယ်မေ့နေကဆရာတော်ကအချင်းကြတော့မင်းတို့ငါခိုင်းတာလောက်ပြီလားပြီးပြီလားဆိုတော့အာမေ့သွားတယ်ဗျာလို့ဒီလိုပြောတယ်တော့ဆရာတို့ရဲ့ဆုံးမတယ်မေ့တယ်မေ့တယ်မင်းတို့တော့ပေါ့တဲ့ကောင်တွေမလောက်ကြနဲ့မေ့တယ်ဆိုတာမင်းတို့ကလော်လော်လေးနဲ့စင်ကြေးပေးတယ်မေ့တယ်မေ့တယ်ဆိုတာအကုသို့ဖြစ်သွားတာ။ဒါဘယ်လောက်ကြောက်ကြရကောင်လဲပေါ့မလို့
ဲ့ဒါမျိုးလေးတွေသိရတယ်ခုအဲ့ဒါကြောင့်ဆင်ခြင်မပေးနဲ့မေ့သွားတယ်မေ့သွားတယ်မလုံးနဲ့ဒီနေ့ကနေစပြီးတော့အဲ့ဒါသတိထားမယ်မေ့တယ်ဆိုတော့အကုသိုလ်ဖြစ်သွားတာဘာလို့လဲသတိမရှိတော့သတိရဆန့်ကျင်ပဲသတိဆိုတာကုသိုလ်ဖြစ်သွားတာသတိရတယ်ဒါသတိမှန်မှပေါ့လေသတိစသတိရတချို့ကြတော့သင်ညာနဲ့သတိနဲ့သွားရောတယ်အမှတ်ရတာသင်ညာလည်းအမှတ်ရတယ်အမှတ်ရတော့မကောင်းတာတွေတခါလေးကြတော့အကုသိုလ်တွေအမှတ်ရတယ်ဘယ်သတိဟုတ်တော့မလဲသင်ညာပဲအကုသိုလ်သင်ညာအဲ့ကြောင့်ဘာသာပြန်တော့ပါသူအတိတ်ပဲလေးကိုမမေးမေးလျော်ရာကြောင့်မကောင်းမှုအကုသိုလ်ကိုဆရာတော်ကြီးပြန်တာသိကောင်းတဲ့တောင်မျိုးဒီလိုလေးဆိုပမာဒါမေ့လျော်ခြင်းကိုလို့ဒီလောက်လေးပဲပြန်ရင်ဘာမှမသိမေ့လျော်ခြင်းကရိယာပုတ်လို့လို့ထင်ရတယ်မဟုတ်ဘူးမေ့လျော်ခြင်းရဲ့အကြောင်းမေ့လျော်ရာကြောင်းဆိုတာအဲ့ဒီအကြောင်းမေ့လျော်ခြင်းဤအကြောင်းဒါကိုပြောတာမေ့လျော်ရာကြောင်းမေ့လျော်ခြင်းဤအကြောင်းအကြောင်းဆိုတာပါလေမကောင်းမှုအကုသိုလ်ဒါကိုပြောတာလို့ပမာဒါအဲ့တော့ကတ္တရဲ့ကံရဲ့ကရိယာရဲ့ဒီသုံးဘုတ်ကလိုရင်းစနာတရဝါတို့သည်ပမာဒံမမေ့မလျော်ကြောင်းမေ့လျော်ကြောင်းမေ့လျော်ကြောင်းအာကုသို့ကိုအနုယုံစံပြီးအဖန်မှာအထုတ်တယ်အဲ့တော့တရဝါရီကတဲ့မေ့လျော်ခြင်းအကြောင်းဖြစ်တဲ့အာကုသို့ကိုအဖန်မှာအထုတ်ကြတယ်အဖန်မှာလုံးကြတယ်ပေါ့ဒါဘယ်လိုလူတွေလဲလူတိုင်းကတော့အာကုသို့ကိုပဲအထုတ်မယ်ဒါကြောင့်မလို့ရှိရပါလားလို့ဝိသေသနာထည့်လိုက်လူမိုက်တွေမိုက်တဲ့လူတွေမိုက်တဲ့လူတွေကအာဟုတုကိုလောက်ကြတယ်တခါဒုံမေဒီနောပညာမဲတဲ့လူတွေအဲ့တော့ဝိသေသနာနှစ်ပုတ်ပေါ့မိုက်လဲမိုက်တယ်ပညာလဲမဲတယ်ပညာမဲဆိုတော့ကောင်းမဆိုးမှမသိတော့ဘူးလေကောင်းမဆိုးအောင်လို့တော့ဘာလာသူကလူမိုက်ဖြစ်သွားတဲ့အခါကျတော့လုံမိတာပေါ့မကောင်းတာတွေလုံတာပေါ့အဲ့ဒါကြောင့်လိုရင်းနဲ့သူ့ရဲ့နောက်မှဖြည့်တဲ့ဟာလေးတွေကိုနားလည်အောင်လုပ်ပါဇနာကလိုရင်းတရဝါတို့ဒီလူအပါဝင်ခွေးတွေညက်ငက်တွေကြက်တွေပါတရဝါအလုံးဇနာပဲအများဖြစ်တော့ဒီလူကိုပြောတာဒီနေရာမှာသူကတရဝါအလုံးကိုတော့ဆရာတော်ကြီးကပေးတာအများဖြစ်ဇနာကလူတရဝါကိုပြောတာအဲ့တော့ဒီနေရာမှာလူကိုအဓိကထားပြောတယ်ပေါ့အဲ့လူတွေဟာမကောင်းမှုအကုသို့ကိုအဖန်မှအထုတ်တယ်။အဲ့ဒီမကောင်းမှုအကုသို့ဆိုတာမေ့လျော်ခြင်းအကြောင်းဖြစ်တယ်။ဒါကြောင့်ပမာထလို့သုံးတယ်။ဒီနေရာမှာကိုယ်မှာပါပန်တို့အကုသလန်တို့ဓာတ်လိုက်သုံးနိုင်တယ်ရတာပဲ။အဲ့လိုမသုံးနဲ့မြတ်စွာဘုရားပမာထမေ့မေ့လျော်လျော်နဲ့အကုသို့တွေကိုသူတို့ကလုံကြတာဒါပြောတာ။အဲ့တော့ဘယ်လိုလူတွေလဲ။ဖာလာဒုံမေဒီနိုမိုက်တဲ့ပညာမဲ့တဲ့လူတွေအဲ့တော့ဘာလာနဲ့တုံမီတို့ကနောက်မှဇနာလေးကိုထူးခြားအောင်ဇနာရဲ့အတိတ်ပဲပေါ်လွင်တော့အောင်ထည့်ပေးလိုက်တာလိုရင်းကဒီသုံးပုဒ်ဇနာပမာဒံအနုယုံဇန်တိဒီသုံးပုဒ်ကိုကိုအနဲ့ဘာသာပြန်ကြည့်အဲ့ဒီသုံးပုဒ်ကပြည့်စုံနေပြီလေကတ္တရဲ့ကံရဲ့ကရိယာဇနာလူတို့သည်ပမာဒံမေးလျော်ကြောင်းအကုသို့ကိုအနုယုံဇန်တိအဖန်မှအာတုကုန်ကြီးအဲ့ဒါကြောင့်ပြည့်စုံသွားတယ်ကတ္တကံကရိယာတော့လိုရင်အဲ့ဒါပဲပါဠိဝေကြတပုတ်ကိုပါဠိဝေပြမာလည်းအတူတူပါပဲကတ္တဘုတ်ရှိမယ်ကံဘုတ်ရှိမယ်ကရိယာဘုတ်ရှိမယ်တခါလေးကျတော့ကံဘုတ်မပါတာလည်းရှိတတ်တာပေါ့ကံကတ္တဘုတ်မပါတာလည်းရှိတတ်တာပေါ့အဲ့တော့ဘာလာနဲ့ဒုံမေဒီနိုကဇဏကိုအထူးပြုထားတယ်အဲ့လိုအထူးပြုတဲ့ပုတ်ဆိုရင်သူအထူးပြုခံရတဲ့ဇဏဘုတ်နဲ့ဝိပတ်ချင်းတူပါဒါဇနာကပထမယောဤဘဖြစ်သလိုဘာလာနဲ့ဒိုမီတီနိုဟာလည်းပဲပထမယောဤဘဖြစ်တယ်။အဲ့လိုဝိသေသနာပုဒ်တွေကိုတော်တော်လို့အနဲ့ပြရတယ်။ဒါကြောင့်ဒိုမီတီနိုတရားစီနှစ်ပညာစစ်မရှိဘူးတော့လုံးရင်းလေးနောက်ကပညာမရှိဘူးတော့ဒါလေးကိုလို့ချင်ဘာလာပစ္စုပန်တမလွန်နှစ်တန်သောအကျိုးကိုယူတတ်ကုန်သောအဲ့ဒီမှာအတော်ကောင်းတယ်ဘုန်းတော်တော်ဒါလေးကြတော့မေ့ဘာလာဆိုတဲ့ပုဂ္ဂိုလ်နှစ်တန်သောအကျိုးကိုယူတတ်ကုန်သောလိုရင်းရတာအကျိုးမဲ့အကျိုးမဲ့နှစ်တန်သောအကျိုးမဲ့ကိုယူတတ်ကုန်သော
သူကဘာလာကလည်းပဲဘာတဘုတ်လာတဘုတ်ဒီနှဘုတ်ကိုဆက်တာလေဘာတော့ကနှစ်ကိုပြောတာတွေးရတယ်လာဘာလာဆိုတာတွေးနှစ်နှစ်ခုကိုလာဆိုတာယူတတ်တယ်နှစ်ခုကိုယူတတ်တယ်နှစ်ခုဆိုတာဘာလဲအကျိုးမဲ့နှစ်ခုပြောတာအဲကြောင့်နှစ်တန်တော့အကျိုးမဲ့ဆိုတာဒါဘာကနေထွက်လာယူတတ်ကုန်တော့လာနေထွက်လာဘုန်းကြီးတွေကျတော့အဲ့လောက်ထီအောင်သူကလေ့လာတယ်ဘာလာဆိုတာဒီဝါဟာရအနေနဲ့ကျတော့ဘာလာလို့တို့တယ်လူမိုက်ပဲဆိုတာဘုန်းတို့အဲ့လိုဂျူလိုက်တာလူမိုက်ဆိုတာဘာလို့ပြောတာလဲပင်ရင်သူဘာကြောင့်လူမိုက်လို့ပြောတာလဲဆိုရင်အကျိုးမဲ့နှမျိုးကိုယူတတ်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒါကိုအဲ့ဒါကြောင့်လူမိုက်လို့သူကိုခေါ်တယ်အကျိုးမဲ့နှမျိုးအကျိုးမဲ့နှမျိုးသာပဲလို့ဟာလို့ရှိရနေပိစုတ်ပံတမလုံပိစုတ်ပံကဒီဘဝအတွက်အကျိုးမဲ့တမလို့ဆိုတာနော်ဘဝအတွက်အကျိုးမဲ့အဲ့ဒါကိုနှစ်တန်ပြောတာဒါနှစ်တန်ကိုသူကရှေ့ရပြုတ်ပေါ်လိုက်အဲ့လိုလိုရင်းလေးတွေကိုနည်းနည်းနားလဲတော့ဟိုအခြေခံလေးတွေပြောပြတာဘာလာမှာဘာကနှစ်တန်ဆိုတဲ့အဓိပ္ပာယ်တွေ့တယ်ဒီနှစ်ခုပေါ့နှစ်ခုဆိုတာဘာလဲအကျိုးမဲ့နှစ်ခုပေါ်လိုက်တော့ဒါကိုနှစ်တန်တော့အကျိုးမဲ့လို့ပြောတာအဲ့ဒီနှစ်တန်တော့ကိုဘာလဲဆိုတာနှစ်ဆိုတာဘာလဲဆိုတာပိစုတ်ပံတစ်ခုတမလို့ကတစ်ခုပိစုတ်ပံဒီဘဝတမလို့ကနောက်ဘဝအဲ့တော့လူမိုက်တွေဆိုတာဒီဘဝလည်းပဲအကျိုးမဲ့ကိုသူကယူတတ်တယ်အကျိုးမဲ့လောက်တာပေါ့ယူတယ်ဆိုတာလောက်လိုက်တော့ဒီခုနအာဟုတော်တွေကိုလောက်လိုက်တော့သူအဲ့ဒီအကျိုးမဲ့ရမှာပေါ့ရတာကိုဒါကိုယူတယ်လို့ပြောတာလားဆိုတာအဲ့တော့တမလို့ကြောက်တယ်သူကမကောင်းတဲ့နေရာရောက်မယ်မကောင်းတဲ့ဘဝရောက်မယ်မကောင်းတာတွေသူခံစားမယ်လေအဲ့ဒါကြောင့်ဘာလာပိစုတ်တမလွန်နှစ်တန်သောအကျိုးကိုယူထပ်ကုန်သောဒီလိုပေးတာဒါစလုံးလေးတွေအဲ့လောက်ထီအောင်ဒီဖြည်းလေးနဲ့တည်သွားတယ်ပိုကောင်းတယ်လွန်လည်းလေးနဲ့ဆိုတော့ဘာလာမိုက်ကုန်တော့ပေါ့လွန်လည်းရတာပဲလူမိုက်မိုက်ကုန်တော့တူတယ်တခါဒိုမေရီနောမှာဒီဒုရဲ့မေတာရဲ့အီရဲ့ဒီသုံးပုဒ်ကိုပေါင်းထားတယ်ဒုဆိုတာမမရှိဘူးမေတီမေတာနဲ့ဤနဲ့ကပညာရှိတယ်မေတာကပညာရှိသူပင်းကမေတာနေလာတယ်ဟိုမေတာဝီမှာထင်ရှားတယ်မေတာအဲ့ကြတော့မေတာနဲ့ဝီမေတာကပညာဝီကရှိတယ်အဲ့ဒီမှာအောက်ကပုံမှာမေတာဝီလို့ရှိတယ်ဒိုမေဒီကြတော့လည်းပဲအဲ့ဒီဝီနဲ့ဤနဲ့ကတော့အတူတူပဲသူရဲ့မေတာရဲ့ဤရဲ့ဒီလိုရှိတယ်ဤရဲ့ရှိတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ဒုနဲ့တွဲလိုက်တော့ဒုအီကမရှိဘူးမေတာကပညာပေါ့အဲ့တော့ဒုံမေတီဆိုတာပညာမရှိတဲ့လူကိုခေါ်တယ်ဒီနေရာမှာဇဏာနဲ့ဝိဘတ်တူအောင်လို့ဒုံမေတီနောဆိုဖြစ်နေတယ်သူ့ပင်ရင်ဘုတ်ကဒုံမေတီပဲတယောက်တည်းဆိုရင်ဧကုတ်အနေနဲ့တကယ်လို့ဇဏာကဇနောလို့ဧကုတ်အနေနဲ့တယောက်တည်းပြောခြင်းရင်ဘာလောလို့ဖြစ်သွားတယ်ဘာလာဘာလောဖြစ်သွားတယ်ဧကုတ်ဒိုမေဒီနုကဒိုမေဒီဖြစ်သွားတယ်အဲ့ဒါဆိုရင်ဘာလာမိုက်တော့ဒုံဘောခုနပိစုတ်ပံတမလွန်နှစ်တန်သောအကျိုးမဲ့ကိုယူတတ်သောဒိုမေဒီနောနဲ့ဒိုမေဒီတရားစီနဲ့ပညာအစစ်မရှိသောကုန်မထည့်ရဘူးသူကြတော့တော့ပဲတော့ခြင်းရတော့အတူတူပဲမရှိသောပညာမရှိသောဘောလိုရင်းလေးဇနောလူသည်တရဝသည်ပမာဒံမေလျောကြောင့်မကောင်းမှုကိုအနုယုံစတိအဲ့မှာတော့ဇနောလို့ဖြစ်အနုယုံစတိလို့ဖြစ်သွားငါမန်ထတာအာထုတ်ဤကိုမပါဘူးအဲ့ဒါဧကုံနဲ့ဘုဟုလို့ခေါ်တယ်ဒီနေရာဘုဟုနဲ့သူကအများအတွက်သုံးတယ်ခဲအောက်ကတပိုက်ကြတော့အပမဒံအပမဒင်စလဲအပမဒံစဒီကနေလာတယ်ဒံလေးကိုသေးသေးတင်လေးကိုညှလုပ်တာ။ဘာလို့လဲသူကြတော့ခုနလိုသေးသေးတင်ကိုမမလုပ်နိုင်ဘာလို့လဲနောက်ကစအရှိနေတယ်။အပမာဒံနဲ့စနဲ့နှစ်ပုတ်စရှိနေတော့စရဲ့နောက်ဆုံးအလုံးစကြတာစဝက်လို့ခေါ်တယ်ငါအုပ်စုပေါ့စဝက်စလုံးခေါင်းဆောင်နဲ့ငါလုံးရှိတယ်စလုံးစလုံးစလင်းစခွဲစမင်းဆိုရင်ညနောက်ဆုံးမလုံးလို့ရညလေးပဲစာကနေခေါင်းဆောင်လိုက်တဲ့ငါးလုံးအုပ်စုတဲ့မှာညကနောက်ဆုံးအလို့အဲ့လိုရှေ့ကစတို့ဘာတို့ရှိနေပြီဆိုရင်န
နော်ကဘောလေနောက်ဘုတ်ကစရုံမှာတော့ရှိနေပြီဆိုရင်ရှေ့ရဒေဒေတင်လေးကိုအဲ့ဒီပုတ်ရဲ့အဆုံးပုတ်ဖြစ်တဲ့ညလုံလာတယ်တကယ်လို့ကာကြီးရှင်နဲ့ငါလုံမှာပေါ့ကာကြီးခါဝေခါရင်ကာကြီးငါငါလုံနောက်တကကူစာလုံးကြတော့စာလုံးစာရင်စာခွင့်စာရင်ညအဲစာလုံးရဲ့အုပ်စုမှာနောက်ဆုံးလုံးရဲ့ညလေးဒါကြောင့်မလို့ဒီမှာညလုံတာ အဲ့ဒါမျိုးတဖြည်းဖြည်းလေးတည်တော်လို့ရမယ်ခုပြောရင်ပြောရင်လည်းကွာဒါမျိုးလေးတွေမှတ်မှန်သွားတယ်တဖြည်းဖြည်းလေးများလာတဲ့အခါမှတ်မိတော့ပေါ့ဒါအဘမတန်စလာပြီဆိုရင်ဟောအဘမတန်စဟောဒီလိုခွဲတော့မယ်ဆိုတာနောက်ဘယ်ပုံမျိုးဆိုမြင်လာရင်ပေါ့အလားတူပုံပြီးတော့အဲ့ဒီစကိုလည်းပဲသူကမေတာဝီနဲ့ဒီနေရာမှာစပြီးတော့ပေးတာ ဒီတော့မေတာဝီဆိုတာကတော့ဒုံမေတီနောနဲ့အတိပ္ပယ်ချက်အတူတူပဲဒီနေရာမှာမေတာနဲ့ဝီနဲ့ဟိုမှာတော့ဒုပါလို့မရှိဘူးပညာမရှိသူဒီကြတော့မေတာကပညာဝီဆိုတာရှိသူပညာရှိသူအဲ့တော့သူကလည်းဤဆုံးနေတဲ့ပုံဖြစ်တယ်ဟိုမေတာဝီလို့ဒီလိုဖြစ်တယ်နောက်အဲ့ဒါရက်ကတိနဲ့တော့ဆက်နောက်က တဏ္ဍရက္ခတိ။ဒါမေရာဝိပညာရှိတိရက္ခတိစောင့်ရှောက်၏။ရက္ခတိကရက္ခနဲ့တိပေါ်အဲ့ဒီတိရန်ဒီတိရာမိမှာမေရာဝိကအေကောတယောက်တည်းမို့လို့ရက္ခတိမှာတိအေကောနဲ့ထားတယ်။မေရာဝိပညာရှိရက္ခတိစောင့်ရှောက်၏ရက္ခကစောင့်ရှောက်တယ်။တိလေးပါတယ်တော့စောင့်ရှောက်၏ဒီလိုတွေ့တယ်။ဒါကြောင့်မေရာဝိပညာရှိတိသူကတဏ္ဍမို့လို့တိလို့ပေးတယ်ပရမဝိပတ် ဒီကကပထမဟုတ်တာဘာလို့လဲရက္ခတိဆိုတဲ့တိကတာကိုခေါ်တယ်ကတာဟောကရိယာလို့ခေါ်တယ်ကတာဟောကရိယာဆိုရင်ကတာဝကြပေါ့ကတာဝကြဆိုတော့မေတာဝီကတာကိုပထမနဲ့ထားတယ်ခုနဇနာလို့ပဲပထမနဲ့ထားတယ်ကတာကိုဟိုမှာတော့ခုနဘဝုတ်ဇနာနဲ့အနုယုံဇန်တိနဲ့အဲ့မှာဘဝုတ်ချင်းညီရတယ်ဒီမှာကျတော့မေတာဝီကအေကုန်နဲ့ ရက္ခတိအတိနဲ့အေကိုချင်းကြီးရအဲ့ဒါဝိုးညီတယ်လို့ခေါ်တယ်အဲ့တော့လိုရင်းကမေတာဝီကကရိယာဘုတ်ကတာဘုတ်ရက္ခတိကကရိယာဘုတ်မေတာဝီပညာရှိရက္ခတိစောင့်ရှောက်ရအဲ့ဒါဆိုရင်ကံဘုတ်လိုတယ်ကံဘုတ်ကပါတယ်အပ္ပမထံ ခုနပမာဒဟုတ်လည်းပဲအထုတ်တယ်ခုကြတော့မေတာဝီပညာရှိကြတော့အပ္ပမာဒဘောပမာဒရဲ့ဆန့်ကျင်ဘယ်မမေ့မလျော်ချောင်းတတိဘောအပ္ပမာဒတတိကိုစောင့်ရှောက်တယ်အဲ့တော့လိုရင်းနဲ့ဒီသုံးဘုတ်မေတာဝီကတ္တဘုတ်ပညာရှိသည်အပ္ပမာဒမမေ့လျော်ချောင်းတတိကိုရက္ခတိစောင့်ရှောက်၏လိုရင်းရလားကတ္တကံကရိယာ အဲ့တော့ဒဏ္ဍတိထံဝါကဥပမာပုတ်တိထံဝါကိုတိထံဤဝါလို့ဒီလိုပုတ်ခွဲဒါကြောင့်ဒဏ္ဍတိထံဝါကိုသူကခဲသူလို့နောက်ပြန်ထားတဲ့ဆရာတော်ကြီးပြန်ထားတာကိုကြည့်ဒဏ္ဍတိထံဝါမျိုးရိုးစင်လာကောင်းမြတ်သောအမွေဥစ္စာကိုကဲ့သို့အဲ့တော့ကိုလို့ထွက်တာကကံပုတ်နဲ့တူလို့ဒဏ္ဍတိထံအဲ့ဒီမှာ ဒုတိယဝိပတ်တိထံမှာကောင်းသောမြင့်မြတ်သောဒဏ္ဍဤဝပစ္စည်းဥစ္စာကဲ့သို့ဒီလိုအဓိပ္ပာယ်ထွက်တယ်ဒဏ္ဍတိထံဝါလည်းတိထံဤဝလို့ဒီလိုပုတ်ခွဲရတယ်ဟိုကဒီတော့အနက်ပြန်တဲ့အခါမှာဆရာတော်ကြီးကဒီမခွဲတော့မပြန်ထားတယ်တကယ်ကနားလဲဖို့ဆိုရင်ဤဝဤဝနေလာတယ်ဒီလိုနားလေရ အစာဆုံးနေရာတွေ့ခဲ့တယ်ဒီဤဝတွေကစက္ကန့်ဝစက္ကန့်ဤဝအဲဒီစာဆုံးကမနောပုံဝင်ကဓမ္မနဲ့တွေ့ခဲ့တယ်ဟိုအာဟုတို့လှုပ်ထားတဲ့လူပြောထားတဲ့လူကနောက်ကသူ့ရဲ့ဆင်းရဲဒုက္ခကသူ့နောက်ကဟိုလှဲပိန်းနောက်လိုက်တယ်လို့ပဲလိုက်လာတယ်ဆိုပြီးတော့စက္ကန့်ဝစက္ကန့်ဤဝဆိုအဲ့ဒီနေရာစတွေ့တယ်ဒီတိုင်းနဲ့တိထံဝတိထံဤဝ
ပြီးတော့ဤဝါကကဲတို့လို့တို့တဘုတ်ချင်းသွားမယ်ဆိုရင်တစ်ထံမုံမြတ်သောကောင်းမြတ်သောဒဏ္ဏဤဝါပစ္စည်းကိုကဲတို့ခုနအပမာဒါကိုဒဏ္ဏနဲ့သူကပို့မှာပေးလိုက်တာမမေးရောကြောင်းမြတဲ့တတိဆိုတာပစ္စည်းဥစ္စာအမတန်ကောင်းမြတ်တဲ့ပစ္စည်းဥစ္စာနဲ့တူတယ်ဥမာမိဘဘိုးဘွားရဲ့မျိုးရိုးအတိုင်းလာတဲ့ပစ္စည်းကိုစည်းစိမ်တွေကိုကိုကစောင့်ရှောက်ရတယ်လို့ပဲအပမာဒလို့ခေါ်တဲ့တတိကိုစောင့်ရှောက်ရမယ်ပညာရှိဆိုတာခုနကလူမိုက်တွေကြတော့ပမာဒအာကုတို့ကိုအာထုတ်တယ်အဲပညာရှိကြတော့မေဓာဝီစပညာရှိကြတော့သူကပမာဒရဲ့ဆန့်ကျင်ဘက်ဖြစ်တယ်အပမာဒတတိမမေ့ရောကြောင့်တတိကိုသူကစောင့်ရှောက်တယ်ဘာနဲ့ဥပမာတူလဲဆိုရင်လူတူတယောက်ကသူ့ရဲ့ဘိုးဘွားမိဘအစဉ်ဆက်ကဆင်းဆင်းသက်လာတဲ့အမတန်ကောင်းမြတ်တဲ့ကောင်းမြတ်တဲ့ဆိုတာတစ်ထားနေထွက်တာကောင်းမြတ်တော့ဒဏ္ဏပစ္စည်းလိုပဲခုနအပမာဒတရားဆိုတာအဲ့ဒါကိုပြောတော့ဥပမာလေးနဲ့တခါတည်းထည့်သွားတယ်အဲ့တော့ဒီခါရတဘုတ်ကိုချုပ်လိုက်တော့ဗာပြောတယ်ပညာမရှိတဲ့လူမိုက်တွေဟာဗာလာနဲ့စနာကိုတွေ့ပြန်တယ်ပညာမရှိတဲ့လူမိုက်တွေဆိုရင်နဲ့မေ့လျော့ချောင်းဖြစ်တဲ့အာကုတို့ကိုအာထုတ်တယ်အာထုတ်တာမှာတခါလေးမဟုတ်အနုအဖန်မှအာထုတ်ကြတယ်တဲ့ပညာရှိဆိုလို့ရှိရင်တော့မေဓာဝီစပညာရှိဆိုလို့ရှိရင်တော့အပမာဒလို့ခေါ်တယ်တတိမမေးရောကြောင်းဖြစ်တဲ့တတိကိုမျိုးရိုးစင်လာဆင်းသက်လာတဲ့ကောင်းမြတ်တဲ့အဲပစ္စည်းဥစ္စာကိုစောင့်ရှောက်တယ်လို့ပဲသူကစောင့်ရှောက်တာလက်ကတိထားပြောတော့ခရကြောင့်ဘုန်းတို့ဘာပြောမလဲကိုကလူမိုက်ဖြစ်ချင်တာလားပညာမဲ့ဖြစ်ချင်တာလားပညာရှိလူလိမ္မာဖြစ်ချင်တာလားအဲ့တော့လူမိုက်ဖြစ်တယ်ဆိုရင်အကုသို့လို့ပညာရှိဆိုလို့ရှိရင်တော့လူလိမ္မာပေါ့ပညာရှိဆိုတာကလူလိမ္မာပြောတာဟိုပညာတွေဘာတွေဒီလောကီပညာပါညာဒါမျိုးကိုပြောတာမဟုတ်ဘူးအစီအနှစ်တရားစီနှစ်ဆိုတာတကယ်အစီအနှစ်ပညာဆိုတာကအကြောင်းအကျိုးအကောင်းဆုံးအမှားအမှန်အဲ့ဒါကိုသိတဲ့ပညာကိုပြောတာကိုယ်ဟိုရင်ကိုသင်ထားတဲ့ဟာတွေကတကယ်ကြတော့မြတ်စွာဘုရားအလိုကြခုဟိုလောကီပညာတွေကိုမြတ်စွာဘုရားလိုချဆိုပညာလို့တောင်ခေါ်တာပေါ့။သူကသင်ညာတွေ၊သင်ထားတဲ့ဟာတွေ။လူလောကအလိုက်အတမွေဝမ်းကြောင်းဖြစ်ဖို့သင်ထားတဲ့သင်ညာတွေဖြစ်တယ်။တကယ်ဘုရားအလိုချကအမှားအမှန်အကြောင်းအကျိုးအကောင်းအဆိုးအဲ့ဒါကိုသိတဲ့ပညာကိုပြောတာ။ဒါမေရာဒါတဲ့ကြောင့်တရားစီနှစ်လို့သုံးတာ။တကယ်တရားအစီအစဉ်နဲ့ဖြစ်တဲ့ပညာအကာကိုရေလိုမဟုတ်ဘူးပေါ့အစီအစီအစဉ်ဆိုတာတကယ်အနှစ်ကြကြအစီကြကြပညာအဲ့တော့အဲ့တော့ကိုကအဲ့ဒီပညာရှိလူလိမ္မာဆိုလို့ရှိရင်အပမာဒလို့ခေါ်တဲ့တတိကိုစောင့်ရှောက်ရမယ်ဘာနဲ့ဥပမာလဲဆိုတော့မိဘမျိုးရိုးကဆင်းသက်လာတဲ့ပစ္စည်းဥစ္စာကိုစောင့်ရှောက်ရတယ်လို့ပဲအဲလိုပြောတော့တာ။အဲအဲ့ဒါတဘောပြီးတော့နောက်ကမာပမာဒမနုယုံစေထ။အဲ့ဒီမှာမာဒရာကမာလို့အဓိပ္ပာယ်ထွက်တယ်။ဒါမှမဟုတ်ဒီမာကနှင့်တဲ့သူကပါတယ်။ခုနကကဒုံမေရောဆိုတဲ့ဒုရောအပမာဒမှာပါတဲ့အာရုဆိုတာရိုးရိုးမာလေးဒီမာဆိုတဲ့မာကမာလေးတည်းမဟုတ်ဘူးမာနှင့်ဆိုတဲ့ကရိယာပုံနဲ့မလုံနဲ့ဖိုရင်ပေါ့မလုံနဲ့လို့ဒီလိုပြန်နေဟာဒါကြောင့်မာကမာနှင့်ဒီလိုအဓိပ္ပာယ်ထွက်တယ်ဟောစားတဲ့မာဆိုတော့လင့်လို့သူကထွက်ထွက်လာချင်ဟိုမာနဲ့အနုယုံသေးတာအဖန်မှအာမထုတ်ကြဂုံလင်းဂုံလင်းဆိုတာနှင့်ကိုပြောတာအဲ့ဒါဘုန်းကြီးတွေအသုံးကြတော့လူတွေကနည်းနည်းဟိုတဲ့ပြင်မျက်စိက
အတွေ့နဲလာလို့ရှိရင်ဒီဟိုဘာသာပြန်ဒီလိုစာတွေမဖတ်ဘူးဘုန်းကြီးဖျားစာတွေမဖတ်ဘူးဆိုရင်အဲ့ဒီဘာပြောရလဲဆိုထင်ထင်နေလိမ့်မယ်အဲ့မှာဒီမာနဲ့ပမာဒမနုယုံစေတာအနုယုံစေတာကိုမာနဲ့အနုယုံစေတာနဲ့တွဲရတယ်မာကမနှင့်လို့ဒီလိုထွက်တယ်အနုယုံစေတာကအဖန်မှာအထုတ်တယ်လို့ထွက်တယ်ဒါကြောင့်မာနဲ့အနုယုံစေတာကိုအဖန်မှာအမထုတ်ကြကုန်လင်းလင်းဆိုတာနှင့်အဖန်မှာအမထုတ်ကြကုန်နဲ့ဒီလိုပြောတာအဲ့တော့ပမာဒမနုယုံစေတာကိုလည်းပဲခုနလိုပမာဒံအနုယုံစေတာဒီလိုပုတ်ခွဲပါပမာဒံမိလျော်ချောင်းဖြစ်တဲ့ခုနအာဟုတုပေါ့မကောင်းမှုအာဟုတုကိုမာအနုယုံစေတာအဖန်မှာအမထုတ်ကြကုန်နဲ့ဒီလိုပြောတာအဲ့လိုဆိုတော့ကတောင်းဘာဘူးဖြစ်နေတယ်ဒါကြောင့်ခုနကတားထည့်လိုက်တာတုံမေးတင်တော့ဒီအဲ့တော့ဇနာလို့ခုနထပ်လာလို့မရတော့ဘူးဟုတ်လဲဇနာလို့လာရင်ထနဲ့သုံးလို့မရဘူးအနုယုံဇံပြီလို့ပဲရှိတယ်ပြရတော့ဒါကမာနဲ့သူမြောက်ကိုအမိန်ပေးတဲ့သဘောတော့မဟုတ်ဒီဟိုတောင်းမှန်တဲ့သဘောမလုပ်ပါနဲ့ကွာမလုပ်ပါနဲ့အကုသို့ကိုမလုပ်ပါနဲ့တင်တော့ဒီတင်တော့အကုသို့မလုပ်ပါနဲ့အဲ့လိုပြောတာဒါကြောင့်မာကရိုးရိုးလေးနဲ့မလို့ပြန်လို့မရဘူးသူကရိယာပုံနဲ့တွဲပြီးတော့နောက်ကနှင့်ဆိုတဲ့စကလုံးလေးပါတယ်မလုပ်ပါနဲ့ဘမဘမဟိုစကားပြောတော့နဲ့ပေါ့မလုပ်ပါနဲ့မလုပ်နဲ့အာမထုတ်နဲ့အာကုတ္တကိုတင်တော့ဟောတင်တော့မပါလို့ထည့်ပေးတာခုနကတည်းကတုံမေဆိုတာတင်တော့ဒီဆိုထည့်လိုက်တာကြည့်တခါဒီပုတ်ကဒီနောက်ဒီကားတာကရှေးပုတ်ရဲ့အကျိုးတရားဖြစ်တယ်တက်သမားထို့ကြောင့်လို့ဒါကြောင့်ထဲ့တာရှေ့ကအာကုတ္တဆိုလို့ရှိရင်ဒီဟိုလူမိုက်တွေဆိုရင်အာကုတ္တကိုအာထုတ်တယ်အဲလူလိမ္မာတွေကြတော့ဒီကုတ္တတတိကိုစောင်းလျှောက်တယ်အဲ့ဒါကြောင့်မို့လို့ဒီလိုစကလုံးကဒီဟာကိုလာတာနောက်ကအဲ့ဒါကြောင့်အာကုတ္တကိုမင်းတို့မလုပ်ကြပါနဲ့လူမိုက်ဆိုရင်တော့အာကုတ္တကိုလုပ်တယ်အဲ့ဒါကြောင့်မင်းတို့ကတော့အာဟုတုမလုပ်ကြနဲ့ဒါပြောတာပေါ့ရှင်းတဲ့စကားဆက်လိုက်တယ်ကအဲ့တက်တော့မပါဘူးဖြစ်တယ်လိုရင်းလေးရဲ့ရှေ့ကပမာဒမနုယောနဲ့ဘာလာတုံးမိတာကအကြောင်းပြလူမိုက်ဆိုရင်အာဟုတုကိုလုပ်ကြတယ်အဲ့ဒါကြောင့်မင်းတို့ကအာဟုတုမလုပ်ပါနဲ့အာဟုတုလိုရင်မင်းတို့လည်းလူမိုက်ဖြစ်သွားလိမ့်မယ်ဘုရားထာပြောတော့ဒါကြောင့်မလို့မာပမာဒမနုယောစီရာရဲ့ရှေ့မှာနောက်ကကာတာအနပ်ပြလိုက်တော့တတ်သမားလေးထဲတာတို့ကြောင့်တို့ကြောင့်ငါရှေ့ဟာကိုပြန်ယူရတယ်လူမိုက်ဆိုတာအာဟုတုကိုလှုပ်ကြတယ်အဲ့ဒါကြောင့်မင်းတို့မလုပ်နဲ့အာဟုတုအဲ့ဒါပြောတာဒါကြောင့်တုံမေမပါတဲ့တောင်ထဲရတယ်ပမာဒံတုံမေပမာဒံအနုယုံစေထလိုရင်အဲ့ဒါပဲအဲ့ဒါတုံမေဘာကြောင့်ထဲလိုက်လဲထကိုမြင်လို့ထဲဒီအန်ဒီတိထအဲထမြင်တုံမင်းနဲ့တော့တုံမင်းတင်တော့ဒီမာနုယုံသေးတာအာမထုတ်ကြမယ်ဘာလို့အာမထုတ်တယ်ဆိုတော့ပမာဒံကံပုတ်ဒုတိယဥပ္ပပမာဒံမေလျော်ချောင်းဖြစ်တဲ့အာကုတ္တကိုမာနုယုံသေးတာအာမထုတ်ကြမယ်နောက်တစ်ချက်လာတယ်မာကာမရတိတန်ထဝံအဲ့ဒီမှာမာကခုနအတူတူပဲကာမရတိတန်ထဝဒီလိုသုံးပုတ်တွဲထားတယ်တန်ထဝမှာနောက်ကအံလေးဆုံးတာကိုကြည့်တန်ထဝံဆိုပြီးတော့အံလေးဆုံးတယ်ဆုံးလိုက်တော့ပူရိတံဒီလိုတူတာပေါ့ဒါကြောင့်ကိုရာမို့တို့ဒီလိုဘာသာပြန်မဲ့စကလုံးပေါ့အဲ့တော့ကာမဆိုတာကာမဂုဏ်အာယုန်နေဒါကိုပြောတယ်ဒါမှလို့ဒီကာမကိုတကယ်အရာကောက်တဲ့ကဆရာတော်ကြီးအနဲ့ပြန်ထားတာကြီးကာမအတွက်ဘာပြန်လိုက်လဲဆိုကာမနှစ်တန်ဆိုပြီးတော့ပြန်ထားတာကြီးကာမနှစ်ခေါ်ဆိုကာမရတိတန်ထဝအဲဒီ44ဆရာတော်ကဘာသာပြန်လိုက်တာပဲတရားဟုတ်တဲ့ကြောင့်ကြိုရင်းတော့ဘုံပြောတာကာမရတိတန်ထဝမှာကာမက
ကာမဂုဏ်အာယုံနဲ့လောဘကိုခေါ်တယ်အဲဒါကြောင့်နှစ်မျိုးသူကဝတ္ထုကာမနဲ့ကိလေသာကာမလို့ခေါ်တယ်ကာမနဲ့နှစ်ပေါ်တယ်ဝတ္ထုကာမတစ်ခုကိလေသာကာမကတစ်ခုဘာပြောတာလဲဆိုဝတ္ထုကာမဆိုတာဒီကာမဆိုတာလိုချင်စရာလို့လည်းထွက်တယ်လိုချင်တတ်တဲ့လောဘလို့လည်းထွက်တယ်တော့လိုချင်စရာဆိုရင်ဝတ္ထုကာမလို့ခေါ်တယ်ဥမာရူပယုံတရယုံကံရတာဘုရားဘာယုံဆိုတဲ့အာယုံ၅ပါးပေါ့လူတွေတရဝါတွေများသောအဖြစ်ရူပယုံနောက်ကိုလိုက်စားကြတယ်လိုချင်တယ်အဲရူပယုံဒီလိုချင်စရာပစ္စည်းဖြစ်တယ်ဒီလိုတရယုံဆိုတဲ့အတန်ဟာလည်းပဲလိုချင်စရာပစ္စည်းဖြစ်တယ်ตระวาริด้วยแล้วอย่างมันโตทะชินนี่น่าท่องน่ะบ่ล่ะละบาบาลีนี่ไล่ชาจี้ดาบ่ทีดูอนัตจาเลยก้องเว้ยสุดแล้วอนัตนี่ชาดาบ่นาวอสาตอกจาเลยก้องเว้ยสุดแล้วยาดานี่ขันดาดาบ่แล้วอตวยทีจาเลยก้องเว้ยสุดแล้วสุภายีนี่เนี่ยไอ้จาดาบ่ไอ้ล่ะโหอกามโก5บากูกามะหลุขอเลยไอ้กามะก็ปิสิวัตถุผิดโหวัตถุกามะလိုချင်စရာပေါ့တော့ကာမကိုလိုချင်စရာဆိုတဲ့အဓိပ္ပာယ်ပျော်စရာလိုချင်စရာဒီလိုပါလာပြန်လိုက်ပျော်စရာလိုချင်စရာပစ္စည်းဝတ္ထုတွေကိုဝတ္ထုကာမလို့ပြောခေါ်တယ်နောက်တစ်ချက်ကျတော့ကိလေသာကာမစိတ်ညစ်ညူးချောင်ကိလေသာဆိုတာစိတ်ညစ်ညူးချောင်ဖြစ်တယ်အဲ့ကျတော့ချောင်ဖြစ်သွားစိတ်ညစ်ညူးခြင်းရဲ့အကြောင်းဖြစ်တယ်လောဘကာမကိုလောဘကိုရောက်အောင်လိုချင်တတ်တဲ့လောဘအဲ့ဒါကျတော့လောဘဒီကိလေသာဖြစ်တယ်ကိလေသာ7ပါးထဲမှာလောဘတစ်ခုပါတာကိုကြည့်ဒါကြောင့်မလို့အဲ့ဒီဟာကိုခေါ်တာကာမနှစ်ဖော်ဆိုတာကဝတ္ထုကာမလိုချင်စရာပစ္စည်းဝတ္ထုများဒါကိုလည်းပဲကာမလို့ခေါ်တယ်ကာမတစ်မျိုးနောက်တစ်ခါကိလေသာကာမလို့ခေါ်တယ်စိတ်ညစ်ညူးခြင်းရဲ့အကြောင်းဖြစ်တဲ့ကာမလောဘအဲ့ဒါကတခုဒါကြောင့်လို့ကာမနှစ်ဖော်လို့ခေါ်တာအဲ့ဒါပြန်ပြီးတော့သတိရပါဘုံဘုံမာတော့ရပြောခဲ့ပြီကာမဘဝရူပဘဝအရူပဘဝပါညာနဲ့ကာမဆိုတာဘာကိုပြောတာလဲအဲ့ဒါမာဒရနဘောရောကြီးတော့လည်းပဲဒီဒါရီရဟိုအဘိဓမ္မာကနေလာတဲ့ဟာတွေတော့ကာမဆိုရင်နှစ်မျိုးရှိတယ်ဆိုတော့ကိုယ်ကဝတ္ထုကာမနဲ့တိလေသာကာမဝတ္ထုကာမဆိုတာလိုချင်စရာဖြစ်တဲ့ပစ္စည်းဝတ္ထုတွေကိုပြောတယ်ကိလေသာကာမကအဲ့ဒီပစ္စည်းဝတ္ထုတွေကိုလိုချင်တတ်တဲ့လောဘကိုပြောတယ်အဲ့ဒီလောဘသည်ကာမသည်စိတ်ညစ်ညူးခြင်းအကြောင်းဖြစ်တယ်လောဘဖြစ်လာရင်လူတွေကစိတ်ညစ်လာပါပဲလောဘမရှိတဲ့လူစိတ်ညစ်ဘူးဘာလို့စိတ်ညစ်လဲလောဘကြီးတော့လိုချင်တော့ဟိုဟာရအောင်လို့ဒီဟာလည်းရအောင်လို့ရရင်နည်းနည်းလေးပျော်သွားတယ်ပျော်တော့လည်းစိတ်ညစ်တာပဲပျော်တာအကောင်းထင်နေကြတာကိုအဲ့ပျော်ပြီးတော့ဘာလာလိုက်နောက်ကမပျော်တာကြီးကလိုက်လာမယ်အဲ့ဒီပျော်တဲ့အဲ့ဒီလောဘကြီးစိတ်ညစ်ညူးခြင်းအကြောင်းဖြစ်တဲ့ကိလေသာဖြစ်တယ်ဒါကြောင့်သူ့ကိုကိလေသာကာမလို့ခေါ်တယ်ဒီတော့ကာမနှစ်ဖော်လို့ဒီလိုပြောလိုက်တော့ကိုကဘာလဲဆိုတာအဲ့လိုမှတ်မိအောင်တော့နှစ်ဖော်လို့ပြောလိုက်တာနှစ်မျိုးပေါ့ကာမနှစ်မျိုးဘာလဲဝတ္ထုကာမနဲ့ကိလေသာကာမဝတ္ထုကာမဆိုတာကလိုချင်စရာပစ္စည်းဝတ္ထုတွေကိုပြောတယ်ကိလေသာကာမဆိုတာလိုချင်တဲ့လောဘကိုပြောတယ်ညစ်ညူးချောင်းဖြစ်တဲ့လောဘပြောတယ်အဲ့ဒါကိုကာမနှစ်ဖော်လို့သုံးတာနောက်တစ်ခါမွေးလျော်ပျော်မွေးလျော်လွန်မင်းဒါကရတိကိုပြန်လိုက်တာရတိဆိုတာမွေးလျော်တတ်တယ်တကယ်ကျတော့လောဘတဏှာပဲမွေးလျော်တယ်ဆိုတော့ဒီကာမကုအာယုန်နဲ့ခုနလူပါဝန်တရားဝန်စားတဲ့ဟာတွေကိုလိုချင်းနဲ့ပျော်နေတယ်အဲ့ဒီမှာပဲပျော်နေတယ်လောဘကိုရတိလို့ခေါ်တယ်ဒီနေရာမှာတဏှာလို့ဘာသာပြန်ပြောတယ်ဆရာကြီးဆရာတော်ရဲ့ဒါကြောင့်သူဒရနဲ့လက်မလို့အောင်ရတိဆိုတာမွေ့လျော်တယ်ပျော်တယ်ကိုရတိကနေထွက်လာအရာကောက်တယ်တဏှာကောက်တယ်အရာမလို့မွေ့လျော်လွန်မင်းတဏှာဖြစ်အောင်ဆိုပဲဒါလေးကရတိကနေထွက်လာနောက်ကတန်ထောဝကပေါင်းတင်ခြင်းဒီလိုထွက်လာတန်ထဝပေါင်းတင်ခြင်းကိုအဲ့တော့ကာမရတိတန်ထဝသုံးပုံမှာကာမအတွက်ကကာမနှစ်ဖော်လို့ဒီလိုထွက်လာတယ်ရတိအတွက်ကမွေလျော်လွန်မင်း
တဏှာဖြစ်အောင်ဆိုတဲ့ဟာကပြည့်ရနေထွက်လာကိုယ်ကကာမဂုဏ်အာယုန်တွေကိုပျော်ရွှင်ပွဲဖြစ်လာအောင်ပျော်လာအောင်လို့သူကပေါင်းတင်နေကာမဂုဏ်လေးနဲ့ပေါင်းတင်နေပေါ့ရူပါယုန်နဲ့ပေါင်းတယ်တရားယုန်နဲ့ပေါင်းတယ်ဒီဟာမျိုးပေါ့အဲကြောင့်ပေါင်းတင်ခြင်းလို့သူပြောတယ်တရားပေါ်လေတော့အဲဒီတဏှာကိုပဲကောက်တာပဲအဲကြောင့်ပေါင်းတင်ခြင်းကိုမာအနုယုံသထခုနတော့ကအနုယုံသထလေးကထပ်လိုက်မာလေးတစ်လုံးနဲ့ပဲဒီမှာရှိတဲ့ခါရမှာမာကာမရတိတန်ထောအဲတော့ကရိယာပုံအနေနဲ့အနုယုံသထလေးထပ်ပြီးတော့လိုက်လိုက်ဒါကြောင့်မာအနုယုံနေတာဒီမှာအနုယုံသထလေးကတကယ်ကြတော့လက်သေးကွင်းပြီးတော့ထားဖို့ကောင်းတယ်ရှိရဟာတိုင်းလို့ရှိရပါတော့ပါတော့ပေါ့ရှိရဟာထပ်လိုက်လာတယ်ပဲဒီဒါကိုသဘောပေါက်ရမယ်အနုယုံကြီးတာတဘုတ်သေးပဲပါတယ်ခေါင်းတော်ကရှေ့မှာအဲ့ဒီပေါ်လေးကဒီမှာထပ်လိုက်လာတယ်လိုက်တယ်လို့ခေါ်တယ်ပုံရင်းနေကြတော့ရှိရရှိတဲ့ပေါ်လေးကနောက်ကိုလိုက်လာတယ်အဲ့တော့လိုရင်းလေးမှာပါလဲနှစ်ချက်ပေါ့မေးရခြင်းအာကုတ္တကိုမင်းတို့အာမထုတ်ကြမယ်တခါကာမဂုဏ်အာယုန်နေနဲ့ပေါင်းဖော်ခြင်းကိုအာမထုတ်ကြမယ်ဒါပြောတော်တာပဲနှစ်ချက်ပေါ့အာကုတ္တမဖြစ်စေနဲ့မလုံးနဲ့ကာမဂုဏ်နေကိုမလိုက်စားနဲ့အာမထုတ်နဲ့အနုလေးသုံးတော်တာတော့ကောင်းတယ်အဖန်ဖန်လို့ပြောတယ်ဒီတော့တခါတည်းဟန်လေးတော့ပေါင်းတယ်ပေါ့အမှန်တော့မပေါင်းသင့်နဲ့ဥမာစားတော့ဆိုရင်စားကောင်းတာနဲ့ခဏခဏထက်ထက်စားနေဝေကောင်းတော့လေနည်းနည်းမစားလို့လည်းမဖြစ်ဘူးဒီအစားစားတော့မဟုတ်ဘူးကောင်းတဲ့အစားလေးစားမယ်စားမယ်ဆိုတော့ဒီအစားစားမှခန္ဓာကိုယ်ကအားရှိမှာပေါ့အဲ့လိုဆိုတော့ဒီအစားနဲ့လည်းကျင်းလို့မရဘူးပြီးတော့ဒီအစားကိုစားတော့စားမယ်ဒါမျိုးလို့အဖန်မှန်ကြီးတွားပြီးတော့မစားနဲ့ပိုင်ကြီးအင်းနေအောင်မစားနဲ့အဲ့ဒီအနုလေးသုံးပါဘူးအဲ့ဒီပဲတကယ်ရှိတယ်မြတ်စွာဘုရားသကလုံးလေးတွေသုံးပါဘူးအနုမပိုင်အာထုတ်တယ်ကြိုးစားတယ်လှုပ်တယ်ဒီလိုတွေပဲအနုလေးပါလိုက်တော့ထပ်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 ပြီးတော့မလှုပ်ပါနဲ့ဟောပြောတော့ပါအဲ့ကြောင့်ဘုန်းတို့တော့အဲ့မြတ်စွာဘုရားသုံးတဲ့အသုံးတွေအမတန်ကြီးညိုတယ်စိတ်တွေကအားရတာပေါ့လေကြီးညိုတယ်ဆိုတာဘုရားသုံးတော်တဲ့အသုံးတွေကဘုန်းတို့ကိုညာအလိုက်ပေါ့ဒီလောက်လေးဘုန်းတို့ဒီညာလေးနဲ့သိတယ်ဒီတဲ့ညာပါတယ်ဒီတဲ့ကိုသိအောင်ပါဘုရားဘာပြောသွားတာလဲအဲ့တော့အဲ့လိုလေးတလုံးလေးတလုံးလေးအဲ့လိုစဉ်းစားကြည့်ပါအာဟုတုကိုလည်းပဲအဖန်မှာအာမထုတ်ပါနဲ့တခါတည်းရမှာလူလောကမှာတခါတည်းရလေးတော့ဖြစ်ရင်ဖြစ်သွားမှာပေါ့မြတ်စွာဘုရားပြောတော့အဖန်မှာမလို့လေဒါအဘိဓုကြနေတယ်နောက်တကဟိအကြောင်းမူပါဖာကြောင့်တယ်တော့ဒီကအကြောင်းတစ်ခုပြန်လာပြန်တယ်ခုနကတော့ရှေ့ဟာကတကအကြောင်းအဲ့ဒီအကြောင်းကတကအကြောင်းပြန်ဖြစ်ပြန်တယ်အကျိုးပြန်ဖြစ်ပြန်တယ်အဲကြောင့်အကြောင်းကဖာတယ်အာဟုတုကိုမင်းတို့အာမထုတ်ကြနေကာမဂုဏ်အာယုန်တွေကိုသိပ်ပြီးတော့မလိုက်စားကြနေဖာကြောင့်ပဲဆိုတော့ကဆိုရင်ဝိဘောတေယုလေးကိုဆိုတော့ဟိကနောက်ကနေလာဆိုရင်ဝိဘာကြောင့်လဲဆိုတော့ဟိဟေးလေးတလုံးနဲ့အကြောင်းမူကားလို့ဘာသာပြန်တာကြည့်ဘာကြောင့်လဲဆိုတော့ခါဒီလိုဆိုလို့ရတယ်တော့အာကုလောကိုအဖာမအာမထုတ်နဲ့ကာမရတိတန်ထုံအောင်ကာမဂုဏ်အာယုန်၄ခုတဏှာဖြစ်အောင်ပေါင်းသင်ခြင်းမလုပ်ကြနဲ့အဖာမအာမလုံအာမလုံမထုတ်ကြနဲ့ဘာကြောင့်လဲဆိုတော့ဟိအကြောင်းမူကားလို့ဘာသာပြန်လိုက်တဲ့ကပမာလိုစကပြေဆိုရင်ဘာကြောင့်လဲဆိုတော့ကဒီလိုဆိုလိုတာဟိအကြောင်းမူကားအပမန်တော့မမေ့လျော့ပြီးတတိရှိသည်တဲ့အဲ့ဒီသူကတတိရှိသည်ဖြစ်၍ဇာယံတော်မှာသူကဆက်တယ်အဲ့ဒါကိုတကယ်လို့ဟုတ်တော်မတဲ့ခြင်းတတိရှိတော်လို့ဒီလိုထည့်လို့ရတယ်တတိရှိတော်တတိရှိတော်ပုဂ္ဂိုလ်ဇာယံတော်ပုဂ္ဂိုလ်တော့တီဖြစ်၍တီတို့ပြောလိုက်တော့ဟုတ်တော်ဟာလေးထည့်ပေးလိုက်တာကရိယာဝိသေသနာအနေနဲ့တော့ဇာယံတော်လုံးရင်းလေးကနောက်ကဇာယံတော်ပဲဇာယံတော်ဆိုတာကို
သူဘာသာပြန်ထားတာကြည်သမထဝိပဿနာဘာဝနာကမ္မဋ္ဌာန်းကျိုးပန်းရှုမှတ်သူဒီလိုရင်းနဲ့နောက်ဆုံးကရှုမှတ်သူတွေပဲဇာယံတော်ဆိုတာဇာဝင်စားတယ်ဇာယဇေရက်ကနေလာတယ်ဇေဆိုတာကြည်တာရှုတာတွေကိုဇေရက်လာတယ်ဇာယံတော်ဆိုတာရှုတတ်သူပဲရှုတယ်ဆိုတော့ဒီသမထကိုရှုသလားဝိပဿနာရှုသလားနှစ်ခုရှိတော့ဘောဒါကြောင့်မလို့သမထဝိပဿနာဘာဝနာကမ္မဋ္ဌာန်းကျိုးပါရှုမှတ်သူတွေအဲစာကိုလေ့လာတဲ့အခါမှာပင်ရင်းကိုအဲ့လိုကြောက်အောင်ပထမလေ့လာတယ်ဥပမာဇာယတော်တွေကရှုမှတ်သူတွေလို့ပဲဒီလောက်လေးပဲတွေ့တယ်ရှုမှတ်သူအဲ့တော့ဆိုတော့ဘာကိုရှုမှတ်တာလဲဆိုတော့ခုကဟိုတရားကိုတရားရအောင်ကြိုးစားနေနိဗ္ဗာန်ရအောင်ကြိုးစားနေတော့ကိုဆိုတော့နိဗ္ဗာန်ကြဖို့အတွက်တမထကြိုးစားတာကဝိပဿနာကျိုးစားတော့ဒီနှစ်ခုပေါ့တရားဝင်လို့ရှေ့ရဖြည့်လိုက်တာသူ့လိုရင်းလေးရှုမှတ်သူတွေပဲစာရတော့ရှုမှတ်သူတွေတော့ရှုမှတ်သူကဘာကိုရှုမှတ်တယ်ကမ္မထာဝိပဿနာဘာဝနာကမ္မထာကိုရှုမှတ်သူရှုမှတ်ပြန်တော့လည်းပဲကြိုးပန်းနေစရာတွေပြည့်စုံအောင်ထည့်လိုက်တာပေါ့လွယ်လွယ်လေးလုပ်တော့မဟုတ်ပေါ့စာစာလေးလုပ်တော့မဟုတ်တကယ့်ကိုကြိုးရုံပန်းပန်းနဲ့ကြိုးစားစားနဲ့ဝိရိယရှိရှိနဲ့ရှုတယ်ဒါကိုပြောတာအဲကြိုးပမ်းသူဒီကြိုးပမ်းသူဘာဖြစ်နိုင်ကြလဲဆိုတော့သူခံချမ်းသာကိုရနိုင်တယ်ဘာဘော်ဒီဘာဘော်ဒီမလွဲမတွေ့ရောက်ရှိနိုင်ပြီလို့ဒီလိုသို့လို့ပြန်လိုက်တော့ရောက်တယ်လို့ပြန်တော့ပေါ့နိဗ္ဗာန်သို့နိဗ္ဗာန်ချမ်းသာသို့မက်ဖို့နိဗ္ဗာန်ချမ်းသာသို့ရောက်နိုင်တယ်ရောက်နိုင်တယ်ဆိုတာနိဗ္ဗာန်မက်ဖို့ကိုရနိုင်တယ်ရောက်နိုင်တယ်ရနိုင်တယ်အဲတော့ဇာဝင်စားတဲ့ပုဂ္ဂိုလ်သမထအာထုတဲ့ပုဂ္ဂိုလ်ဇာယံတော်သမထအာထုတဲ့ပုဂ္ဂိုလ်ဝိပဿနာအာထုတဲ့ပုဂ္ဂိုလ်အဲလိုအာထုတဲ့ပုဂ္ဂိုလ်ကပေါ်ဝဆာသာနဲ့မရဘူးအပမတ်တော်တတိရှိပြီးတော့အာထုရပြီးတော့ဇာယံတော်ရဲ့ရှိရဝိသေသနာအပမတ်တော်ဒီလိုပထမဝိပချင်းတူတယ်အပမတ်တော်မမေ့မလျော့ဒီဖြစ်၍အာထုတယ်ကြိုးစားတယ်ရှုတယ်ပတ်တယ်တတိပုဂ္ဂိုလ်ကျေဝိသေသနာပုတ်ပဲအဲ့တော့ချမ်းသာကိုသူကရမယ်တဲ့အဲ့ဒီချမ်းသာကရိုးရိုးချမ်းသာလားဘလောက်ထိအောင်ကျေပြန့်နဲ့ကောင်းမြတ်တဲ့ချမ်းသာလဲဆိုပြီးတော့ဝိပုလန်နဲ့ကျေဝိသေသနာထည့်လိုက်တယ်ဒုက္ခရဲ့ဝိသေသနာသူကဒါကြောင့်အဲ့ဒီဝိသေသနာနဲ့ဝိသေသယဆိုတဲ့အထုပြုတဲ့ပုတ်နဲ့အထုပြုခံတဲ့ပုတ်တွေဟာဝိဝချင်းတူနေရတယ်ဒါတော့ဇာယံတော်အထူးပြုခံတဲ့ပုံရှိတဲ့အကြောင်းသူရဲ့ရှေ့ကဝိသေသနာပုံအပမတ်တော်ဟောဇာယံတော်တွေ့တာအဲ့လိုဖြစ်နေတာနောက်တစ်ခါသူခံလို့သူကကံဖို့ကချမ်းသာလို့ရှိတယ်အဲ့ဒီချမ်းသာဘယ်လိုချမ်းသာလဲဆိုတော့ဝိပုလံဟောဝိပုလံဒုက္ခဝိဝချင်းတူအဲ့လိုမျိုးပါဠိကိုဖြည်းဖြည်းလေးနားလည်အောင်လုပ်သွားရင်အမှန်တန်ကောင်းတာသူတူလို့ရှင်သူကဝိဝတ်ချင်းတူတူနေတာပဲပြီးတော့အဝမတ်တော်ဇာယံတော်ဝိပုလဒုက္ခအဲ့တော့ချမ်းသာဆိုတာဘာချမ်းသာလဲတရားပေါက်လိုက်တဲ့ကဆံချမ်းသာဒုက္ခကိုအနှက်ပြန်တာပါကြည်ဆံချမ်းသာသို့မဟုတ်မဲ့ချမ်းသာသို့မဟုတ်နိဗ္ဗာန်ချမ်းသာဘောနေတော့ကြာနေတယ်ထင်တာပဲတကယ်ကတော့ဆံမဲ့ဖို့နိဗ္ဗာန်မဲ့ရဖို့ရပေါ့ဆံမဲ့ဖို့နိဗ္ဗာန်ဒီလိုဖို့ကလေးပါပါတဲ့တော့တို့တော့မရရင်တော့ဖို့ရတယ်ဆိုတော့သေချာတယ်ပေါ့အဲဒါကြောင့်ဆရာတို့ရမထည့်တာများတော့မသိဘူးပုံမှန်ဆိုရင်တော့ဇံမက်ဖို့ဒီလိုသွားလေးရှိတော့ဇံမက်ဖို့နေပါအဲချမ်းသာကိုရကပြီတော့ဘာချမ်းသာလဲဆိုရင်ဆံချမ်းသာမက်ချမ်းသာဖို့ချမ်းသာနေပါချမ်းသာအဲဒီချမ်းသာကိုရနိုင်တယ်ခန္ဓာဇံဒီတရားအထုတ်တဲ့လူပေါ့ဇာယံတော်အဲ့ဒီချမ်းသာဘယ်လိုချမ်းသာလဲဝိပုလံလွန်စွာကျေပြန်သောလိုရင်းလေးရဲ့အဲ့ဒီဟာလေးလွန်စွာကျေပြန်သောဝိနဲ့ပုလာဝိဆိုတာလွန်စွာပုလာကကျေပြန်တယ်တော့ဝိပုလံလွန်စွာကျေပြန်တဲ့ချမ်းသာကိုဘယ်လောက်ဒီအောင်ကျေပြန်တာလဲဆိုတော့ကာမချမ်းသာအဖျားပြားထဲတယ်ခေါင်းတော်ကကာမဂုဏ်ချမ်းသာတွေပေါ့လူတွေတရားဝါတွေလိုလားတောင်းတနေကြတဲ့ကာမဂုဏ်အာယုန်နေဖြစ်တဲ့ကုဏရူပောင်းတရောင်ကဏောရတောင်ဖုရပါယုံဆိုတဲ့အဲ့ဒီကာမချမ်းသာတွေထက်
အဲ့ဒီကာမချမ်းသာဆိုတာလေအဖျားများဆိုတာမျိုးမျိုးထုံပုံပေါ့အများကြီးရူပါယုံဖြစ်ရင်ဖြစ်မယ်ရူပါယုံတော့မှရူပါယုံတစ်ခုတည်းအစင်းတက်လေးတော့မှအဖြူအနီအဝါအရွှေရောင်စုံဟောအများကြီးဖြစ်သွားတယ်ဒီလိုအတန်လည်းပဲအတန်ဝါအတန်ဘာညာနဲ့ဘယ်လောက်ကြီးခွဲလဲမသိဘူးဆိုတော်တွေတယောက်နဲ့တယောက်မတူတာကြီးအတန်နေရဒီလိုအနက်လည်းပဲရေမွေးကိုကြည်ဟိုလိုရေမွေးဒီလိုရေမွေးနေအဖျားပြာပေါ့အဲ့ဒီကာမဂုဏ်ချမ်းသာတွေအမျိုးမျိုးအစအစအဖျားပြာတဲ့ဇန်ချမ်းသာမချမ်းသာကတာတယ်ကျေပြန့်တယ်ပိုလွန်တယ်အဲ့ဒါကိုဝိပုလန်နဲ့သုံးတာကအဲ့တော့ချုပ်လိုက်တော့မဖြစ်သွားတယ်နှစ်ပုံလုံးကိုရှင်းပြီးတော့ကာရနှစ်ပုတ်ကိုရှင်းပြီးတော့သွားကြည့်ပါပြန်ပြီးတော့အသေးပဲလေးပြန်ပြောမယ်ပြီးတော့တချို့လူတော်ဝါတွေကမိုက်မဲတဲ့ပုံကိုယ်တွေဖြစ်တယ်ဘာလားမိုက်မဲတဲ့ဒုံမေရီတော့ပညာမရှိဘူးအဲ့လိုပုံကိုယ်မျိုးတွေကတဲ့ပမာဒကိုအာထုတ်တယ်ပမာဒဆိုတာကမေ့လျော့ခြင်းရဲ့အကြောင်းဖြစ်တဲ့အာကုတုအာကုတုကိုဘာမှအာထုတ်တယ်တကယ်လို့ပညာရှိဆိုရင်တော့အောက်မေရာဝိစပညာရှိဆိုလို့ရှိရင်တော့အပမာဒလို့ခေါ်တဲ့တတိတရားကိုစောင့်ရှောက်တတ်တယ်တတိကိုအားထုတ်တယ်ပေါ့စောင့်ရှောက်တယ်ဆိုတတိမမေ့အောင်စောင့်ရှောက်တာဘာနဲ့ဥပမာတူလဲဆိုတော့မျိုးရိုးစင်လာစင်သက်လာတဲ့ထိမ့်သိမ့်ရမယ်ပစ္စည်းကိုထိမ့်သိမ့်တယ်လို့ပဲသူကအပမာဒကိုထိမ့်သိမ့်တယ်အဲ့ဒါကြောင့်တသမာဒီအတိတ်လေးတော့ကာတာသွားတယ်တဲ့ကြောင့်လို့မင်းတို့ဟာပမာဒလို့ခေါ်တဲ့အာကုတ္တကိုအဖန်မအာမထုတ်ပါနဲ့တခါကာမဂုဏ်အာယုန်နေကြီးပဲပျော်မွေ့ပြီးတော့ပေါင်းသင်းဆက်ဆံခြင်းအာမထုတ်ကြပါနဲ့အလွန်ကြုံကြီးအဖန်မအထက်တဲ့အာမထုတ်ကြနဲ့ဘာကြောင့်လဲဆိုတော့ကဟိဘာကြောင့်လဲဆိုတော့မမေ့မလျော့ပဲနဲ့သမထဝိပဒနာကိုစ조사ရှုမှတ်အားထုတ်နေတဲ့လူဆိုရင်ပညာရှိဆိုရင်ပေါ့ခုနကဇာယံတော့မေတ္တာဝိနဲ့ဒါလူလိုပဲတော့ဆိုရင်ကာမဂုဏ်အာယုံချမ်းသာတွေတဲ့ပိုလွန်တာလွန်ကျေပြန့်ကောင်းမြတ်တဲ့နိဗ္ဗာန်ချမ်းသာဇန်ချမ်းသာမေချမ်းသာကိုရနိုင်တယ်ဘဘောဒီအဲ့တော့လူရင်းလေးမှာကာမဂုဏ်ချမ်းသာနဲ့နိဗ္ဗာန်ချမ်းသာရှင်းပြလိုက်တော့လောကုတ္တလောကီချမ်းသာနဲ့လောကုတ္တရာချမ်းသာဒီလိုပဲပြောပါတော့လောကီချမ်းသာနဲ့ပါလွန်နဲ့လောကုတ္တရာချမ်းသာကိုရနိုင်တယ်တဲ့ရနိုင်တယ်ဆိုတာဇာယံတော့ဇံပွားများရမယ်သမထရှုရမယ်ဝိပဿနာရှုရမယ်ကဲရှုတဲ့အခါမှာမမေ့မလျော့ရှုအပ္ပမတ်တော့ဘောဆာသာလေးမလုပ်ပါနဲ့အဲလိုရင်းလေးအဲ့ဒါလေးအဲ့တော့တကယ်လို့အဲ့လိုမလုံနိုင်ရင်အာကုတ္တတွေပွားနေမှာပေါ့ဗမာဒမနုယောဇတိအဲ့လိုအာကုတ္တတွေပွားနေဘာလာဖြစ်သွားလဲဒုံမေဒီနောဖြစ်သွားပညာမဲ့သွားလူမိုက်ဖြစ်သွားလူမိုက်ဆိုတော့ဒီပစ္စုပ္ပန်ဘဝအကျိုးလည်းပဲအကျိုးမဲ့တမလွန်ဘဝရဲ့အကျိုးမဲ့အဲ့ဒီအကျိုးမဲ့နှစ်မျိုးကိုယူတတ်တဲ့သိမ့်ပိုက်တတ်တဲ့ဘာလာဖြစ်မယ်ကောင်းရင်တော့ဘုရားတရားအဲ့တော့လိုရင်းလေးမှာအပမာဒနဲ့ပမာဒဒီနှစ်ခုလေးပဲလိုရင်းလေးမှတ်ပေါ့အပမာဒကိုတတိလေးအမြဲတမ်းရှိနေပမာဒလို့ခေါ်တယ်တတိရှိရင်ပမာဒလို့ခေါ်တယ်အာကုတ္တမဖြစ်ဘူးတော့အာကုတ္တဖြစ်ပြီဆိုရင်တတိမရှိဘူးပမာဒနဲ့အပမာဒဒီနှစ်ချက်ကိုသူပြောတာလိုရင်းမှာအဲ့ဒါကြောင့်လို့ဘုန်းကိုအစားဆုံးကပြောတယ်ဘုန်းတို့ငယ်တုန်းကဆရာတို့ရဲ့အဲ့လိုအမြဲတမ်းပြောတယ်မေ့တယ်မေ့တယ်လို့ဘုန်းတို့အများစုကစင်ကြေးပေးရတယ်အလုပ်လေးတခုဟာမေ့သွားလို့ဟာမေ့သွားလို့ဆိုအဲ့ဒါလေးကိုပေါ်ချာတာမလုပ်ပါနဲ့နောက်တစ်ဖြည်းလေးလစ်ကျင်သွားတာဒီမေ့သွားတာဆိုတော့မဖြစ်အောင်အဲ့လွယ်လွယ်နဲ့မသိလို့ပြောကြတာဘုန်းတို့လည်းငယ်တော့မသိဘူးလေမေ့တယ်မေ့တယ်မေ့သွားလို့ဆိုလို့စင်ကြေးပေးတယ်ဆရာတော်ကြီးကထောက်ပြတယ်မင်းတို့မလုပ်နဲ့မေ့တယ်ဆိုတော့မင်းတို့အာဟုတုဖြစ်တာအဲ့တော့မမေ့ပါနဲ့တတိရှိပါဒါလေးပြောတယ်အဲအဲ့ဒါလေးပြီးတဲ့အခါမှာဟိုတည်းနေဝတ္ထုကြောင်းလေးနည်းနည်းပြောမယ်ဘာလနက္ခတ္တသင်္ကုဒ္ဒါဆိုတာကအဲလူမိုက်တို့ရဲ့နက္ခတ်ကျွေးကြော်တာတော့နက္ခတ်ရဲ့ဘာလဲသူတို့သိတာရေလို့ဟုတ်ပါဘူး
ကိုကောင်းနေရတဲ့ခါလေးကျတော့နှက်ခတ်ဘာနဲ့ဂျုံနေနှက်ခတ်နဲ့ဂျုံနေပါညာတို့ကပြောတာကိုအဲ့အဲ့လူမိုက်တွေကလည်းသူတို့ကကြွေးကြော်တယ်ဟာဒါတို့နှက်ခတ်တိုက်ဆိုင်နေကွဒီနှက်ခတ်ဒီလာဒီရက်ဒီလာပြည့်ဟာဒီနှက်ခတ်နဲ့တိုက်ဆိုင်နေရက်ပဲဆိုပြီးတော့အဲ့ဒီနေ့ကြသူတို့ဘာတွေလုပ်လဲဆိုတော့တောင်ပြုံးဝဲတွေလုပ်ကြတာဖွားပြေရောက်လာတယ်ထင်တယ်အိန္ဒိယဟာတောင်မျိုးဝဲမှာတို့ကမကြောက်ဝမနာတာဇက်ကလျှောက်ပြီးတော့ပေါက်ကြီးကပြောတာဆဲတာတွေဆိုတာတွေဂျိုင်းဆိုင်တာတွေသွားပြောတာအလူလူမိုက်တွေပါလာတယ်ပေါ့ပညာမဲ့တွေအဲသူများအိမ်ရှိလူကြီးလူကောင်တို့ကလူကြီးလူကောင်အိမ်ရှိမှာသွားပြီးတော့အဲ့ဒီပေါက်ကြီးကဇက်ကမကောင်းတာတွေလျှောက်ပြောတာမကြောက်မနာတာတွေအဲ့ဒါတွေပြောတော့ကအင်ရှင်တွေကကြာတော့နားမခံတာတော့ပတ်စံပေးလို့ရတယ်ပတ်စံပေးမှပြန်တယ်ပတ်စံမပေးမချင်းမပြန်မနဲ့အပေါက်ကြရတယ်ကြောက်ပြီးတော့အဲ့ဒီနားမချမ်းသာကြရပြောတာအဲ့လူမိုက်တွေအဲ့ဒါကိုဘာလားနှက်ခတ်လို့ခေါ်တယ်အဲ့တော့ဓာရီရဲ့ပြည်ရောအနောက်တိုင်းလည်းရောက်သွားတာမသိဘူးနောက်တိုင်းမှာဆိုတဲ့မှာဟယ်လိုဝင်းဆိုတာပါအဲ့ဒီဟာနဲ့ဘုံကခုမှတွေးမိတာနောက်တိုင်းအဲ့ဒီဟိုတဲ့ကိုကနေဒါရောက်တော့ဟယ်လိုဝင်းဘာနဲ့ဘယ်ရင်းလဲတော့မှတ်မိဘူးအဲ့ဒီရဲ့ကျတော့ကလေးတွေကသူကတဆေရိုဝစ်စားပြီးတော့အဲ့ဒီကြောက်စရာလန့်စရာတွေပုံစံမျိုးစုံပဲဝစ်စားပြီးတော့သူကအဲ့ဒီအိမ်နေရှိပြီးတော့လိုက်ပြီးတော့အဲလက်ဆောင်တောင်းတာဘာသူဒလေးဖြစ်တော့အိမ်နေရာလည်းပဲကလေးတွေကိုမြော်ပြီးတော့ကိုကကြိုတင်းပြီးတော့ပစ္စည်းလေးတွေပါလေးတွေချိုချင်းတို့ကျလုံးတို့ပါတို့အဲ့ဒါမျိုးလေးတွေရစားပေါ့အဲ့ဒါလေးတွေဝယ်ထားတယ်ဝယ်ထားပြီးတော့ကလေးတွေလိုင်းအဲ့ဒါလေးတွေပေးကြတာကလေးရတယ်ဘာလို့မို့အပျော်ပဲသူကတော့ကလေးတွေငယ်လို့ရင်တော့မိဘတွေကပါပါတယ်ကလေးလေးအတော်လေးအရွယ်ရောမြော်အောင်ပါကလေးတွေကြီးပဲလာတော့ဘုန်းတို့ကနေတော့ပါနေတဲ့အခါကျတော့ဘုန်းကြီးတွေပါအဲ့ဒါကူးတယ်ဘာလို့လဲအိမ်နေကြတဲ့မှာနေတော့နေတော့ဟိုဘက်အိမ်ရတဲ့ဓာရီပြင်ထားတယ်ကိုကလည်းပြင်ထားမပြင်ဒီကောင်လေးကမပြန်မင်းနဲ့အိမ်ချင်းမှလာရအခုဘာလားနက္ခတာအဲ့ဒါပဲအိန္ဒိယသူစားတဲ့မှာတုံထားပုံကတော့ရိုးရိုးသွားတာမဟုတ်ဘူးသူကပြာရီနဲ့လူကိုတုတ်တယ်ပြာရီခုဟိုဆေးဝါးတွေဆေးနေတွေတုတ်တာတွေတွေ့ဦးမှာပေါ့အိန္ဒိယဆေးမုံနေတယ်လေအဲ့ဒါတွေနဲ့တုတ်ပြီးတော့အဲ့ဒါဟိုအစားတွေလည်းပဲဟိုမလုံးတလုံးအကုန်လုံးဝယ်ပြာတွေတုတ်ဆေးဝါးတွေဆေးနီတွေနဲ့ဇနွဲ့မုတ်နေနဲ့အကုန်လုံးတော့ပြီးတော့အဲ့ဒါပေါက်ပြရမကြောက်မနာတာအင်ရှင်မှာတော့ပြောတာပြောတော့အင်ရှင်တွေကအဲ့ဒါမနေနိုင်တော့ပက်ဆန်ထွက်ပြေးရတယ်ပက်ဆန်ပြေးမှဒီကောင်ကြီးပြန်တယ်အဲ့ဒါဘာလားနက္ခတ္တသင်္ကုဋ္ဌလို့ခေါ်တယ်သူကကြွေးကြော်တာဗောရေနက္ခတ်ကဘာတို့ငါတို့ရဲ့နက္ခတ်ပေါ်ပြီးတော့အဲ့လိုတွေလောက်ကြတာအဲ့ဒါဘာသာနက္ခတ္တသင်္ကုဋ္ဌလို့ခေါ်တယ်ဘဝပြီးမှဟိုတစောင်းမုန်းလို့ပဲတစောင်းမုန်းလည်းပဲအဲ့ဒီလိုဖြစ်တာထင်တယ်အိန္ဒိယလာလာမသိဘူးတစောင်းမုန်းကြတော့ဟိုသူကတော့ကြွေးကြော်တာမဟုတ်ပစ္စည်းလျှောက်ခိုးပြီးတော့ဟိုလောက်ဒီလောက်လျှောက်လောက်တော့ပေါက်ကြရအဲ့ဘာသာနက္ခတ္တနဲ့တူတယ်ကဲအဲ့လောက်နဲ့တော်တော့ပေါ့ရဲ့တော်လိုက်ကြဆိုခုနတဘိုးချင်းတဘိုးချင်းကိုဘာသာပြန်သွားပုံနဲ့တီတို့ကိုတို့တော်တို့တရားလေးတွေပြန်မိုးလေးတွေသတိထားကြည့်ပါတော်တော်တော်ဆိုရင်နောက်ကတဘိုးကိုသူနဲ့ဥပက်ကြည့်ရတယ်ကိုလားလာမလားတီလားမလားခုနတို့ကနှစ်ဘုတ်ရှင်ချင်းတီတာပေါ့ဘာလာတို့ဒေါ်မေရီနော့တို့ကဇနာနဲ့သွားဆက်လိုက်တယ်တော်တော်ကုန်လူမိုက်ဖြစ်ကုန်တော့ပညာမဲ့ကုန်တော့တရားဝါးလေးတို့တီဝိပုလံကြတော့သူကဒုက္ခနဲ့သွားဆက်တယ်ဝိပုလံကျေပြန်တော့ဒုက္ခချမ်းသာပါအဲရှင်ရဘုရားတော့နဲ့ပြန်တော့ဝိသေသနာပုံလို့ခေါ်တယ်ဝိသေသနာပုံနဲ့နောက်ကအထူးပြုခံရတဲ့ပုံကျတော့ဝိသေတရားလို့ခေါ်တယ်ဝိသေသနာဝိသေတရားအထူးပြုတဲ့ပုံအထူးပြုခံတဲ့ပုံအဲ့လိုပြောတာအဲ့ဒါဝိပါချင်းတူတူနေတယ်တော့ဒါကြောင့်ဖတ်တဲ့အခါမှာသတိထားကြည့်အဲ့ဒါလေးဆိုရင် now အဲ့လိုအတိပဲဝရင်းလေးတွေကိုဝိဘတ်ဒီလိုထားဖို့တူုံလေးတွေသိလို့ရှိရင်နောက်ပါဠိကိုကြက်ကြည့်လွယ်လာလိမ့်မယ်။ကဲအဲ့လိုနဲ့တော့ကြောင်းဆိုဗုဒ္ဓသာသနာစီရန်သိက္ခာတု
Oda tadanam siran taitatu. Oda tadanam siran taitatu. Tadu, tadu, tadu.